along go, mingla ba lo, no konsa ba de, tau chan ni nya 9 nai leadership series ka nei pi lo along go chu so lai ba de. So chu lo di ni le la mae kaung sin ga lo a paw kaung saung ne a le ga kaung saung. A lo chu lo ye atat da re de ma niya ti ti ma a lou de ko lou ya de kha ma chu lo ye atat ma kaung saung ni shi de. Chu lo ne a du lou paw saung ba de shi de. Chu lo nau ga nei lai ni de lu de shi de. Kha de ma ko ko So the Kudo Nebe Rema, Koya Gonsoni, and Nia Chat Habiro. A load of kind of karma. A long any omni lavoy and Dekuga Ludigo Susia Biro. Key to Kugo, Dore a chinit Kushibare. Dudro Mimiaha, Nado Apin, Alema Yau Dade. Now Kua Pia Jansia, the General Go, the Alema Tare the Boschid. Blue Pipi, General Ha Piakin and Ludi Jarema. Shinia do the pity. General Deusia de Opita Kama. ဖျားသခင်နဲ့သူရွေးနှုတ်တော်သူသူချစ်ရတော်သူသူကဲနှုတ်မဲ့သူတွေကြားထဲမှာကျွန်တော်ကအမှုဆောင်တရားနေနဲ့မတရားဖြစ်ပါတယ်ဆိုတော့အမှုတော်ဆောင်တွေအားလုံးဟာအလေကလူတွေဖြစ်တယ်အဲ့တော့ယုံကြည်သူတွေအားလုံးဟာအလေကလူတွေဖြစ်တယ်ဖျားသခင်ကဘယ်သူလဲဆိုရဲအရာဖျားသခင်နိုင်ငံတော်ဟာဘာလဲဆိုရဲအရာကျွန်တော်တို့ရဲ့အသက်တာတွေကနေပြီးတော့လူတွေရဲ့အရှိမတီလောကမှာထင်ရှားပြတာဖြစ်ပါတယ်အဲ့တော့သင
များစုလို့ပြောတာအားလုံးဖြတ်တန်းရတာလို့ပြောရင်ပို့ပြီးတော့မှတ်မယ်ထင်တယ်เนาะ။ဒါကြောင့်လဲဆိုလူအ ਨੇ စုကပဲထိတ်ဆုံးဆိုတော့အယူဆချက်တွေကိုသူတို့ဆွဲခိုင်းပြီးတော့သွားကြတာဖြစ်တယ်။ကျွန်တော်ကအခုကျွန်တော်ရဲ့အမှုဆောင်လုပ်ငန်းမှာဆိုရင်ဟာသူရဲ့ title ပေါ့เนาะ။ယာဒူးအနေနဲ့သတ်မှတ်မယ်ဆိုရင်ကျွန်တော်ထိတ်ဆုံးမှရှိနေတာတော့အမှန်ပါပဲ။ဒါပေမဲ့ကျွန်တော်ကကိုယ့်ကိုယ်ဘယ်တော့မှငါထိတ်ဆုံးမှရှိနေတယ်ဆိုတဲ့အယူဆမျိုးတွေးခေါ်မျိုးနဲ့ဦးဆောင်လို့မရှိဘူး။အဲ့ဒီထိတ်ဆုံးမှရှိတယ်လို့ကိုယ့်ကိုခံယူလိုက်ပြီးဆိုရင်နံပါတ်1ချက်ကမာနာကြီးခြင်းဆိုတဲ့အရာအလိုလိုဖြစ်လာတတ်တယ်။နောက်တစ်ခုက comfort zone ဆိုတဲ့เนาะငါထက်တော်တဲ့လူမရှိတော့ဘူးငါထက်မြင့်တဲ့လူမရှိတော့ဘူးဆိုတော့အဲ့ဒီအတွေးခေါ်ဝင်လာတဲ့အခါမှာတက်တောင့်တတာဖြစ်သွားတတ်တယ်เนาะကိုယ့်ကိုစိန်ခေါ်တဲ့အရာတွေတိတ်မရှိတော့ဘဲနဲ့အဲကိုကကိုယ့်ကိုအတော်ဆုံးလို့သတ်မှတ်လိုက်တဲ့အတွေးခေါ်မျိုးတွေဝင်လာတတ်တယ်ဒါကြောင့်မလို့ကျန်တဲ့လူတွေတော့မသိဘူးเนาะကျွန်တော်ကကိုငါဟာဘယ်တော့မှထိတ်ဆုံးမှရှိမနေဘူးဆိုတဲ့အတွေးခေါ်မျိုးကိုကိုရဲ့အတွေးထဲမှာ setting ချထားလိုက်ပြီးတော့နေ့ရက်စဉ်တိုင်းမှာပို့ပြီးတော့တိုးတက်လာအောင်ကောင်းလာအောင်အားထုတ်ဖို့ပြင်ဆင်ပါတယ်အကြောင်းဒီအလေကခေါင်းဆောင်ဆိုတဲ့အရာကျွန်တော်ကိုယ်တိုင်ဖြတ်တန်းရတဲ့အတွေ့အကြုံတွေဖြစ်ပါတယ်နောက်တစ်ခုကကျွန်တော်အခုဒီမြဝယူမှာရှိတဲ့ The City Corner Store အမှုဆောင်လုပ်ငန်းမှာမူးဆောင်ငင်ကလေးကကျွန်တော်ကသင်းတော်ဆိုတဲ့အလုပ်တစ်ခုကိုဒီ Church Planting ပေါ့နော်သင်းတော်တည်ထောင်ခြင်းဆိုတဲ့အလုပ်ကိုကျွန်တော်လုပ်ရတဲ့အခါမှာကျွန်တော်ဟာကိုယ့်ရဲ့အရှိမရှိတဲ့ဝိညာဉ်ရခေါင်းဆောင်တွေနဲ့နောက်တစ်ခုကကျွန်တော် Outreach လုပ်ရတဲ့နော်ဒီယုံကြည်သူတွေနောက်တစ်ခုကမယုံကြည်သူတွေပေါ့လူတွေကြားထဲမှာကျွန်တော်သွားပြီးတော့အေဝံဂေလိတရားဟောရတာတွေရှိတယ်။ချို့တော်သူတွေကိုကျွန်တော်ပြုစုပေးရတာတွေရှိတယ်။သူတို့ယုံကြည်သူတွေပေါ့နော်ကျွန်တော်ပြုစုပေးရင်းကနေပြီးသူတို့အသက်တာတွေကြီးထွားလာတယ်ယဉ်ကျေးလာတယ်။ဆိုတော့ကျွန်တော်ဟာကိုယ့်ရဲ့ဝိညာဉ်ရခေါင်းဆောင်တွေနဲ့ဆော့ဆော့ကျွန်တော်ကြီးစုပြုစုပေးနေတော်သူတွေကြားထဲမှာခေါင်းဆောင်ငယ်တယောက်အနေနဲ့ကျွန်တော်နှစ်နဲ့ချီနှစ်ပေါင်းများစွာကျွန်တော်အတွေ့အကြုံတွေဖြတ်သန်းခဲ့ရပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်ဖြတ်သန်းခဲ့ရတဲ့အတွေ့အကြုံတွေကနေတဆင့်သင်ယူရတဲ့သင်ခန်းစာတွေကိုအခုကြီးစုနေကြတော်သူတွေအသက်တာထဲမှာကောင်းကြီးမင်္ဂလာဖြစ်ဖို့ရန်လုံငါဝင်ငါချင်ပါတယ်အရင်ဆုံးတုတ်တန်ကျန်ခန်းကြီး22အငွေ29လေးကိုကျွန်တော်ဖတ်ချင်ပါတယ်။ဆောင်ရွက်ဆရာအမှုကိုစ조사၍ပြီးစည်းစေတတ်သောသူရှိသလားထိုသူသည်တာမညလူ၏အမှုကိုမဆောင်ရွက်ရှင်ပြန်၏အမှုတော်ကိုဆောင်ရွက်ရ၏ကိုဆောင်ရွက်ရမယ့်အမှုကိုကောင်းမွန်စွာပြီးစည်းစေသောသူဆိုတော့ဒါဟာအလေကလူကိုပြောနေတာပဲသူရဲ့အထက်မှာရှင်ပြန်ရှိတယ်ပြီးရင်သူဦးဆောင်ရတဲ့သူတွေရှိလိမ့်မယ်ဆိုတော့အဲ့လိုလူတယောက်ရဲ့နှလုံးသားစိတ်ဝိညာဉ်ဘယ်လိုဖြစ်ရမလဲမိမိလောရမယ့်အလုပ်ကိုကောင်းမွန်စွာပြည့်စည်စေရမယ်ဆိုတဲ့အဲ့လိုအတွေးခေါ်မျိုးနဲ့သူအလုပ်လုပ်ရမှာဖြစ်တယ်။အင်္ဂလိပ်ကျမ်းစာထဲမှာတချို့သော version တွေမှာ excellent spirit ဆိုတဲ့စကားလုံးလေးကိုသုံးပါတယ်နော်။ဆောင်ရွက်ဆရာအမှုကိုကောင်းမွန်စွာပြည့်စည်စေတော်သူဆိုတဲ့အတိတ်ပဲက excellent spirit excellent spirit ဆိုတာကကိုလောရမယ့်အလုပ်ကိုဘလို့အခြေအနေမှာပဲဖြစ်ဖြစ်ဘလို့ PR ထဲမှာပဲဖြစ်ဖြစ်ဘလို့စိန်ခေါ်မှုတွေမှာပဲဖြစ်ဖြစ်အကောင်းဆုံးကိုပဲငါပေးမယ်။ပြည့်စည်တဲ့အထိငါအာသွန်ခွန်ဆိုင်နဲ့လုပ်မယ်ဆိုတဲ့နှလုံးသားဖြစ်တယ်။အဲ့လိုနှလုံးသားရှိပြီဆိုရင်တော့ဒီလောကမှာရှိတဲ့ရှင်ဘုရင်ဆိုတဲ့သူ့နယ်ပယ်အသီးသီးမှာထိတ်ဆုံးမှရှိတော့သူတွေနဲ့အတူလှုပ်လှုပ်ရသလိုနောက်ဆုံးဒီလောကမှာရှိတဲ့လူတွေရဲ့အလုပ်ကိုမလုပ်ရဘူးဆိုရင်လည်းသင်ဟာဒီဆက်ကြဘရတစ်ခုလုံးရဲ့ရှင်ဘုရင်ဒီဟူသောယေရှုခရစ်တော်ရဲ့အလုပ်ကိုလှုပ်ဆောင်နေရတော့သူဖြစ်တယ်ဆိုတာကိုမမေ့ပါနဲ့ဒါကြောင့်သင်ကိုဒီနေ့အလယ်လက်ခေါင်းဆောင်မှုဆိုတဲ့ဒီຢာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အနေငယ်ဝေမျှခြင်းပါတယ်အလယ်မှာရှိတဲ့ခေါင်းဆောင်တယောက်ကြုံတွေ့ရတဲ့စိန်ခေါ်မှုတွေကတော့နံပါတ်1ချက်မြင့်မားတဲ့ဆွမ်းဆောင်မှုရှိရင်အထက်မှစိန်ခေါ်မှုနဲ့တောင်းဆိုမှုရှိနေခြင်းကိုယ့်ထက်မှရှိတဲ့လူတွေရဲ့
demand ရှိတယ်เนาะသူတို့ရဲ့သူတို့ကကိုယ့်စီကနေမျှော်လင့်ထားတဲ့အရာတွေအများကြီးရှိတယ်အဲ့ဒါကကျွန်တော်တို့အတွက် PR တစ်ခုဖြစ်တယ်စိန်ခေါ်မှုတစ်ခုဖြစ်တယ်နံပါတ်2ချက်ကတော့ဗာလဲဆိုအောက်မှလူများဤနားမလည်မှုဝေဖန်မှုကိုကြုံရခြင်းဒါကိုယ့်ရဲ့အထက်တယ်မကောင်ကိုယ်မှလည်းเนาะအောက်ဘက်မှာကိုယ်ဦးဆောင်ရတဲ့လူတွေရှိတဲ့အခါမှာသူတို့တွေကအထက်ကလူတွေဖြစ်ချင်တဲ့ဆန္ဒကိုနားမလည်တဲ့ခါကြတော့ခါဒီမှာလုံရင်းနဲ့ဝေဖန်မှုတွေနားမလည်နိုင်မှုတွေကျွန်တော်ကြုံရတတ်ပါတယ်နံပါတ်3ချက်အပြည့်အဝတာဝန်ယူရတော့လေအပြည့်အဝဆုံးဖြတ်ခွင့်နဲ့အပြည့်အဝထောက်ပံ့မှုမရခြင်းဆိုတော့ဒါကတော့ကိုလောက်ရတဲ့အလောက်ကကြီးကြီးကျယ်ဖြစ်ပေမဲ့လေကိုရတဲ့အရင်အမြင့်လူရည်အတွက်လည်းဖြစ်နိုင်တယ်ငွေကြေးပမာဏလည်းဖြစ်နိုင်တယ်အချိန်လည်းဖြစ်နိုင်တယ်မျိုးစုံပေါ့ဒီຢာတွေကတော့သူက limit ရှိတယ်နံပါတ်4ချက်ဘက်ပေါင်းဆောင်မှာဖိအားနဲ့အပြစ်တင်မှုများကြားတွင်ဂျားညက်ခံရခြင်းကိုရအထက်ကိုနေသူလှုပ်ဖို့ဆောင်ပဲကိုဥဆောင်ရတဲ့သူတွေရဲ့နော်ဝေဖန်မှုတွေဖြစ်တင်မှုတွေကြားထဲမှာကျွန်တော်တို့တစ်ခါတလေမှာအလုပ်လုပ်ရတာဖြစ်နိုင်တယ်သူတို့အသီးသီးရဲ့နားမလည်နိုင်မှုတွေကကျွန်တော်တို့အတွက်နော်ဖိအားတွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကကြားညက်သွားတတ်တယ်ပေါ့နော်ဒီအလေအားလူတွေကနံပါတ်5အချက်မိမိအောက်မှလူများနဲ့တာဝန်ယူထားသောအလုပ်အဆင့်တိုးတက်နေစေရန်နေ့စဉ်ရုန်းကန်နေရခြင်းဆိုတော့ဒါဟာတစ်ရက်ထဲနဲ့ပြီးသွားတဲ့ကိစ္စလည်းမဟုတ်ဘူးနှစ်ရက်နဲ့ပြီးတဲ့ကိစ္စမဟုတ်ဘူးဘက်နဲ့လည်းပြီးတဲ့ကိစ္စမဟုတ်ဘူးလုပ်ငန်းမပြီးမချင်းအထက်မှာရှိတဲ့ခေါင်းဆောင်တွေရဲ့မျှော်မှန်းချက်မပြည့်စုံမချင်းသူကနေ့ရက်စနေမှာတာဝန်ခံပြီးတော့သွားနေရတဲ့သူဖြစ်ပါတယ်။များသောအားဖြင့်ဒီအလေကခေါင်းဆောင်တွေဟာအချိန်တွေတစ်ခုကိုရောက်လာတဲ့အခါမှာသူကထိတ်ဆုံးကပုံစံမျိုးနဲ့ဥဆောင်ရတတ်တယ်။ဘာကြောင့်လဲဆိုတော့ကိုယ့်ကိုခိုင်းခဲ့တဲ့ခေါင်းဆောင်ကသူကတခြားကိစ္စကိုအာရုံစိုက်နေပြီ။သူကနောက်တစ်လနေနောက်တစ်နှစ်နေမှာကိုယ်ကဒီကိစ္စပြန်မေးမှာ။လောလောဆယ်ဒီတစ်လဒီတစ်နှစ်တွင်းမှာကိုကထိတ်ဆုံးကခေါင်းဆောင်လို့ပြန်ဖြစ်သွားပြီ။ကိုကလူတွေကိုစပြီးဥဆောင်ရပြီ။လူတွေကိုစပြီးတော့မောင်းနှင်ရပြီ။လူတွေကိုစပြီးတော့ပြုစုရပြီ။နော်မျှော်မှန်းထားတဲ့မျှော်မှန်းချက်ပန်းတိုင်ကိုဒီမှန်ထားတဲ့ပန်းတိုင်ယူပါယုံပြည့်မီအောင်ကျွန်တော်ကသွားရတဲ့ခါမျိုးမှာကိုကထိတ်ဆုံးကလူတွေကဲ့သို့ဖြစ်သွားပြီအဲ့ဒီဘက်ကပါလေကိုကနောက်ထပ်ခေါင်းဆောင်တစ်တွေကိုမွေးထုတ်ရတော့မယ်နော်ကိုဦးဆောင်ရတဲ့လူတွေကြားထဲကနေပြီးတော့ဟောခေါင်းဆောင်တွေပေါ်ထွက်လာလေလေကိုသွားမယ်ခရီးပန်းတိုင်ကလင်းလင်းမြန်မြန်နဲ့ပြီးပြီးတော့အောင်မြင်မြင်ဖြစ်လေပဲဒါကြောင့်အလေအလတ်ကခေါင်းဆောင်ကအချို့သောအချိန်တွေတစ်ခုအချိန်ကာလတစ်ခုမှာထိတ်ဆုံးကခေါင်းဆောင်လို့ဖြစ်သွားတဲ့အတွက်ကြောင့်မလို့ကိုကခေါင်းဆောင်တွေကိုပြန်လည်မွေးထုတ်တဲ့ခါမှာတနည်းအားဖြင့်ပြောရမယ်ဆိုရင်ကိုကနောက်ထပ်နော်ဒါအလေအလက်ခေါင်းဆောင်တွေကိုပြန်လည်မွေးထုတ်တဲ့ခြေနေတခုကိုကျွန်တော်ဖြတ်သန်းရတဲ့ခါမှာဘာတွေလုပ်တဲ့တည်းလဲအမှားယွင်းတွေမလုံးမိဖို့ရန်အတွက်ကျွန်တော်အရင်ဆုံးဒီအရာလေးကိုပြောခြင်းတယ်ကဲကျွန်တော် best leader ဆိုတဲ့ခေါင်းစဉ်လေးကိုတတ်ထားတယ်နော်အဲ့တော့ best leader ဆိုတာကကျွန်တော်ကတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူတိုင်းကိုအကောင်းဆုံးခေါင်းဆောင်တွေပဲဖြစ်စေခြင်းတယ်နော်အလေအလက်ခေါင်းဆောင်ဒါမှမဟုတ်အခြေအနေရဖြစ်လာတဲ့ခေါင်းဆောင်မျိုးတွေမဖြစ်စေခြင်းဘူးကြာရှုံးတဲ့ခေါင်းဆောင်မဖြစ်စေခြင်းဘူး average leader မဖြစ်စေခြင်းဘူး best leader ပဲဖြစ်စေခြင်းတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့best leader ဆိုတဲ့ခေါင်းစဉ်လေးနဲ့ဒီညကနေပြောပြနေတာဖြစ်တယ်အဲ့တော့အကောင်းဆုံးခေါင်းဆောင်တွေဟာသူကဘယ်လိုပုံစံနဲ့တည်ဆောက်တယ်လဲဆိုရင်เนาะအလဲမှာရှိတဲ့ကိုနဲ့တူတွဲပြီးလုပ်မဲ့ဒီခေါင်းဆောင်တွေကိုမှန်ကန်စွာဟာဒီလူတွေတကယ်အားကြီးတဲ့ခေါင်းဆောင်တွေဖြစ်လာအောင်သူ့နေရာနဲ့သူအချိန်မှန်နေရာမှန်လူမှန်သူကတည်ဆောက်ပေးနိုင်တဲ့ခေါင်းဆောင်တွေ best leader လို့ခေါ်တယ်ဒါကခေါင်းဆောင်တွေပြန်လည်မွေးထုတ်တဲ့အရာကိုပြောနေတာဖြစ်တယ်အခုကျွန်တော်ကသင်ဦးဆရာဆိုရင်ကျွန်တော်တယောက်တည်းနဲ့အသင်းတော်တစ်ခုလုံးကိုမောင်းနှင်သွားလို့မရဘူးကျွန်တော်နဲ့အတူနော်ယူပါယုံတူပြီးတော့ဘုရားရှင်ခေါ်ထားတဲ့ပန်းတုံးနိုင်ကိုကျွန်တော်အရောက်ပြေးနိုင်ဖို့ရန်အတွက်ကျွန်တော်နဲ့အတူသွားမယ့်ခေါင်းဆောင်တွေလိုအပ်တယ်ဆိုတော့ကျွန်တော်ရဲ့လမ်းညွှန်မှုပေါ့ကျွန်တော်ရဲ့ဦးဆောင်မှုနောက်မှာလိုက်လာမယ့်ဆော့ဆော့ပြောတဲ့ middle leadership ကိုကျွန်တော်တည်ဆောက်ရတာဖြစ်တယ် middle management ကိုတည်ဆောက်ရတာဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်ကောင်းမှုဆိုတော့တည်ဆောက်လာနိုင်လေးလေးကျွန်တော်ရဲ့ဝန်ထုပ်တွေကလျော့ပါပြီးတော့ကျွန်တော်ဒီကျွန်တော်လုံးဝမဲ့တာ၍များသောရာတာ၍ကြီးသောရာတွေကိုအာယုံဆိုင်နိုင်လေးလေးဖြစ်မယ်ပြီးရင်ကောင်းဆောင်ကောင်းတွေပေါ်ထွက်လာတဲ့အတွက်ကြောင့်မလို့ကျွန်တော်လှုပ်ဆောင်တာတဲ့ပို့ပြီးတော့ထိရောက်တော့အောင်မြင်သောအရာတွေကိုထို middle management ထို middle မှာရှိတဲ့ leadership ကသူကလှုပ်ဆောင်နိုင်မှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ best leader တွေဟာကောင်းဆောင်ကောင်းတွေကိုနေရာမှန်လူမှန်အချိန်မှန်ကွဲခန့်တတ်ဖို့အရေးကြီးတယ်။ဒါကြောင့်ကျွန်တော်တို့ဒါလေးကိုချက်ကြည့်အောင်နော်အထက်အောက်ကွာဟမှုကျင်းပြောင်းသောကောင်းဆောင်မှုဆိုတာအရေးကြီးတယ်အရေးကြီးတယ်။ဘာကြောင့်လဲ။ဒီခါဒီမှာကျွန်တော်မှားတတ်တဲ့အမှားတွေဖြစ်တယ်။ထိတ်ဆုံးမှရှိတဲ့ကောင်းဆောင်ကသူကတစ်ခါတလေမှာငါကောင်းဆောင်ဖြစ်ပြီဆိုတော့အောက်မှာခေါင်းဆောင်တွေအများကြီးကိုခွဲခန့်ရနေအဆင့်တွေအများကြီးဖြစ်သွားတတ်တယ်။အဆင့်တွေအများကြီးဖြစ်တဲ့ခါကျတော့အောက်ချိန်မှာဘာတွေဖြစ်နေလဲဆိုတာကိုမသိတော့ဘူး။ဆိုတော့ထိတ်ဆုံးမှရှိတဲ့ senior pastor ဖြစ်တဲ့သင်းဦးဆရာကကို့အသင်းသူအသင်းသားတွေဘာတွေဖြစ်နေတယ်လဲ၊ဘာတွေခံစားနေတယ်လဲ။ဘလို့ပြဿနာတွေသူတို့ရင်ဆိုင်နေရတယ်လဲ။သူတို့ရဲ့ suit down ခံချက်တွေကဘာများဖြစ်မလဲဆိုတာကိုကျွန်တော်တို့မသိတော့ဘူး။ဒါစီးပွားရေးလုပ်ငန်းထဲမှာလည်းဒီလိုကြုံတွေ့ရနိုင်တယ်။လုပ်ငန်းခွင်ထဲမှာလည်းဒီလိုပဲ။ခေါင်းဆောင်အဆင့်တွေအများများလုံးတဲ့ခါကျတော့နော်ထိတ်ဆုံးမှရှိတဲ့ခေါင်းဆောင်က celebrity လိုပုံစံဖြစ်သွားတော့သူနဲ့တခါတွေ့ဖို့အရေးကနှင်းနဲ့ချီဆောင်ရတဲ့ပုံစံဖြစ်နေတယ်။အသင်းတော်တွေမှာဆိုရင်လည်းတင်းအုပ်ဆရာတွေက celebrity ဖြစ်သွားတဲ့ခါကျတော့တခါတည်းတင်းသူတင်းသားတွေကစကားမပြောရဲမဆိုရဲအဆင့်တွေအများများလုံးတဲ့ခါကျတော့ body guard တွေပါတွေကလည်းခံထားတဲ့ခါကျတော့ suit down ခံဖို့အရေး
နှစ်နှစ်သုံးနှစ်ဆိုင်ဆောင်ရတာမျိုးတွေဖြစ်နိုင်တယ်။အရန်ကွာဟသွားရင်အဲ့ဒီ leadership ကသူကအချိန်တစ်ခုရောက်ရင် fail ဖြစ်သွားမှာပဲ။ဆုံးရှုံးသွားမှာပဲ။တကယ်တော့နော်ယေရှုခရစ်တော်ဟာအကောင်းဆုံးခေါင်းဆောင်ဖြစ်တယ်။ဒါပေမဲ့ယေရှုခရစ်တော်ကိုဘယ်သူမှဆိုချင်ကက်လို့ရတယ်။ကလေးလေးရအစချင်ကက်လို့ရတယ်။ယောဂါရှိတဲ့လူတွေဆင်းရဲတာအကုန်ချင်ကက်လို့ရတယ်။ဒါကြောင့်ဒီထိတ်ဆုံးမှရှိတဲ့ခေါင်းဆောင်တွေအတွက်စိန်ခေါ်ချက်တစ်ခုကဘာလဲဆိုတော့နော်ကျွန်တော်တို့အစ်စ်နေအများကြီးလှုပ်ပြီးတော့ကြားထဲမှာ gap အကြီးကြီးကိုဖန်တီးတာမျိုးလုံးဝမလုပ်ဖဲနဲ့ကျင်းနိုင်သမျှကျင်းတဲ့နော် close the gap ကြားထဲမှာ flip management လို့လည်းခေါ်တယ်အင်္ဂလိပ်လိုဆို flip management အင်မတန်မှပါလွာတဲ့ဒီ leadership တခုကိုတိဆောက်ဖို့ဖြစ်တယ်ဒါကြောင့်မလို့မှန်နေကြားထဲမှာတော့ခေါင်းဆောင်တွေရှိဖို့လိုလားလိုတာပေါ့တေချာပေါ့လိုတယ်ကျွန်တော်တို့တယောက်တည်းနဲ့ထိတ်ဆုံးမှရှိတဲ့ခေါင်းဆောင်တွေနဲ့အသင်းတော်တခုလုံးမောင်းနေလို့မရဘူးအဖွဲ့အစည်းတခုမောင်းနေလို့မရဘူးစီးပွားရေးလုပ်ငန်းတခုမောင်းနေလို့မရဘူးစီးပွားရေးလုပ်ငန်းမှာဆိုရင် manager တွေခန့်အပ်ရတယ် manager တွေဟာဒါအလဲကလူတွေကိုပြောနေတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့အတင်းတော်မှာဆိုရင် sales leader တွေဟာဒါအလဲကလူပဲနော်သူမှာ sales member တွေရှိလိမ့်မယ်နော် sales member ဆိုတာကဒါအဖွဲ့ငယ်လေးတွေကိုပြောတာဖြစ်တယ်အဖွဲ့ငယ်လေးတွေကိုဦးဆောင်တဲ့သူကို sales leader လို့ခေါ်တယ်အဲ့တော့အဲ့ဒီအဖွဲ့ငယ်လေးတွေက10ယောက်လည်းဖြစ်နိုင်တယ်အယောက်20လည်းဖြစ်နိုင်တယ်ဆိုတော့အတင်းဦးဆရာနဲ့အဲ့ဒီအယောက်20နဲ့ထိတွေ့မှုရှိဖို့ကအလဲမှာဦးဆောင်နေတဲ့ဒီ sales leader နဲ့အများကြီးသက်ဆိုင်တယ် sales leader ကမလို့လားအဖယ်နဲ့ခေါင်းဆောင်အစင်းစင်ထပ်ပြီးတော့တိဆောက်လိုက်မယ်ဆိုရင်ရှိတာမှလူလေးအယောက်20နောက်ထပ်10ယောက်လောက်ခေါင်းဆောင်အစင်းနဲ့တိဆောက်လိုက်မယ်ဆိုရင်တင်းဦးဆရာကမေးမယ် sales leader ကိုဟေးပြဿနာလေးတွေတခုဖြစ်နေလို့ကြားရတယ်အဲ့ဒါဘယ်လိုရှိတယ်လို့မေးလိုက်တဲ့ခါကျတော့ sales leader ဘယ်လိုပြန်ပြင်မလဲဆိုတော့ဟာဟုတ်လားဆရာအဲ့ဒါကျွန်တော်လည်းမသိဘူးကျွန်တော်ခေါင်းဆောင်တွေကိုပြန်မေးလိုက်အောင်မယ်ဆိုတော့ခါပြန်မေးရောသူ့ခေါင်းဆောင်ပြန်မေးတော့သူ့ခေါင်းဆောင်ကလည်းကျွန်တော်ရဲ့နောက်ထပ်ခေါင်းဆောင်ပြန်မေးလိုက်အောင်မယ်တဲ့ဘာမှမဟုတ်တဲ့ပြဿနာသေးသေးလေးကထိတ်ဆုံးမှရှိတဲ့ခေါင်းဆောင်စီကိုရောက်ဖို့ရန်အတွက်ကနော်ပြောမစို့ဒီပြဿနာတစ်ခုဖြစ်ရှင်းဖို့ရန်အတွက်ကမလိုလားအဖက်နဲ့အချိန်ကြာတယ်ဒီခါလေးမှာအဲ့လိုမျိုး gap တွေအများများသွားတဲ့ခါမှာထိတ်ဆုံးမှရှိတဲ့အသင်းဦးဆရာသူ့အသင်းတော်မှာဘာပြဿနာမှမရှိဘူးလို့ထင်နေတာဖြစ်နိုင်တယ်အောက်မှာတော့ပြိုကွဲနေပြီဒီခါလေးအောက်မှာကောလာဟာရတွေပြန့်နှံ့နေပြီနော်ယောဂါတွေကဝင်းနေပြီနော်အဖွဲ့အစည်းထဲမှာဒီခါလေးကင်ဆာဆဲတွေလိုပြန့်နှံ့နေပြီမကြောက်ခင်ပြိုကွဲတော့မယ်ထိတ်ဆုံးမှရှိတဲ့ခေါင်းဆောင်အရှိကိုပြေးလို့ကောင်းတော့သူကတရားဟောလို့ကောင်းတော့ဒီခါလေးနော်သူလုံးဝမဲ့အလုပ်တွေကိုသူလုံးနေတော့ပုံစံမျိုးဖြစ်တယ်ဆိုရင်ဒါဟာကြီးမားတဲ့အမှားယွင်းတစ်ခုဖြစ်နိုင်ပါတယ်ဒါကြောင့်ဒါကိုအရန်သတိထားမှာဖြစ်တယ်ကြားထဲမှာ gap နည်းနည်းလေးပဲရှိတဲ့အဖွဲ့အစည်းတစ်ခုကဘာအကျိုးကျေးဇူးတွေရှိလဲဆိုရင်အလုပ်လုပ်ရတာလှင်မြန်လာမယ်မလိုလားတဲ့ကုန်ကျစရိတ်တွေကျွန်တော်ရှော့ရှားလာနိုင်မယ်နောက်တစ်ခုကတစ်ခုပြောင်းလဲဖို့လိုရင်မြင်မြန်ဆန်ဆန်ပြောင်းလဲနိုင်မယ်ဘာကြောင့်လဲသူကမြင်မြန်ဆန်ဆန်သိတာ哦အဲ့တော့အလုပ်လုပ်တဲ့ခါမှာထိရောက်မှုရှိမယ်နောက်တစ်ခုကဖုံးကွယ်ထားတယ်တိတ်မရှိတော့ဘူးပွင့်လင်းမြင့်တာမှုရှိလာမယ်ခေါင်းဆောင်တွေအဆင့်များလေဖုံးကွယ်မှုလေများလေပဲဘာကြောင့်လဲဟိုအောက်ချင်မှာရှိတဲ့ခေါင်းဆောင်ထိတ်ဆုံးမှာရှိတဲ့ခေါင်းဆောင်ဓာတ်ရိုက်သူမှပြောရဲဘူးပြောဖို့အခွင့်အရေးမရတာလည်းဖြစ်နိုင်တယ်ဒါပေမဲ့ခေါင်းဆောင်အဆင့်အင်ပတန်မှနဲသွားမယ် flat ဖြစ်နေမယ်ဆိုရင်နော်ပပလော်လာလေးဖြစ်နေမယ်ဆိုရင်အောက်မှာဖြစ်တဲ့အရာအလုံးကိုအလှင်အမြန်ထိတ်ဆုံးမှာရှိတဲ့ခေါင်းဆောင်ကသိမယ်အဲ့တော့ပြဿနာလည်းနဲသွားမယ်နော်ပြဿနာကိုလှင်လှင်မြန်မြန်ဖြေရှင်းလာနိုင်မယ်ဒါဟာရရှိနိုင်တဲ့အကျိုးကျေးဇူးတွေဖြစ်ပါတယ်အဲ့တော့ထိတ်ဆုံးမှာရှိတဲ့ခေါင်းဆောင်တွေလှုပ်လေလှုပ်ထားရှိတဲ့အမှားယွင်းတချို့ကိုလည်းကျွန်တော်တို့သိထားဖို့လိုတယ်ခေါင်းဆောင်အလုံးကသိထားဖို့လိုတယ်အဲ့ဒါကဘာလဲဆိုတော့မလိုအဖက်နဲ့ကောင်းဆောင်တွေအများကြီးခံမိခြင်းဆောစောပြောတဲ့အဆင့်တွေအများကြီးခံမိခြင်းเนาะနောက်တစ်ခုကလိုတော့လိုအပ်တယ်ခံမလို့လိုအပ်တယ်ဒါပေမဲ့အချိန်တိုင်းမဟုတ်ဘူးသူများတွေလှုပ်လို့လိုက်လှုပ်တာမျိုးဒါမှမဟုတ်ရင်လည်းเนาะကို့မှာအခွင့်ရေးရလို့ငါတခါတည်းကောင်းဆောင်သူ့ကိုခံလိုက်တာမျိုးဒါအသင်းတော်တွေမှာကျွန်တော်တွေ့ရတတ်တယ်ဗျเนาะကောင်းဆောင်တွေအလှည့်မြန်ခံလိုက်တာအသင်းသူတင်းသားကရှိတာကအယောက်50ကောင်းဆောင်ကအယောက်20လောက်ဖြစ်နေတာမျိုးကျွန်တော်ပြောမယ်အသင်းတော်တစ်ခုမှာလူအယောက်50ရှိရင်ကောင်းဆောင်เนาะလာကပေးပြီးခံတဲ့ကောင်းဆောင်တယောက်ပဲရှိတဲ့အများဆုံး2ယောက်ပဲ2ယောက်ဆိုတော့တော်တော်များနေပြီဒါကျွန်တော်တို့အသင်းတော်မှာဆိုရင်လူယောက်50 60လောက်ရှိလာတဲ့အချိန်မှာအမှုတော်ဆောင်တယောက်ပဲရှိတယ်အသင်းဦးဆရာတယောက်ပဲရှိတယ်တခါ80 90 100နားကိုကတ်လာတဲ့အချိန်မှာကျွန်တော်တို့ဒုတိယတယောက်ထပ်ခန့်အပ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့လူ100ကထည့်လိုက်တဲ့အလှငွေဆယ်ဘိုးတဘိုးတွေအားဖြင့်ဆော့ဆော့ပြောတဲ့အမှုတော်ဆောင်2ယောက်ကိုလည်းပံ့ပိုးနိုင်တဲ့အပြင်ပိုတဲ့ငွေကြေးတွေဟာအမှုဆောင်လုပ်ငန်းထဲမှာထိထိရောက်သုံးလာနိုင်တယ်ဒါပေမဲ့မြင်အောင်ကြည့်ပါလူရောက်တရာရှိတဲ့အတင်းတော်မှာခေါင်းဆောင်10ယောက်အယောက်20လောက်ရှိနေမယ်ဆိုရင် healthy ဖြစ်တဲ့ကျန်းမာရေးကောင်းတဲ့အမှုဆောင်လုပ်ငန်းတခုဖြစ်လာမှာမဟုတ်ဘူး။ဘာကြောင့်လဲ?ဝင်ငွေနဲ့ထက်ငွေမများတော့ဘူး။ဆရာတွေအများများနေတယ်။ဆရာများသားတွေဆိုတဲ့စကားပုံလေးတွေရှိတယ်နော်။အဲ့တော့ကျွန်တော်တို့ဒါအတင်းတော်တွေကအမှားယွင်းတွေအများကြီးလုပ်တတ်တယ်။အထူးသဖြင့် independent ဖြစ်တဲ့အတင်းတော်တွေပေါ့။ပေချာတိဆောက်ထားတဲ့အဖွဲ့အစည်းတွေဖြစ်တယ်ဆိုရင်နော်ဂိုင်းကနာတွေဖြစ်တယ်ဆိုရင်တော့ဒီလိုမျိုးအမှားယွင်းတွေနည်းတယ်အပြင်မှာလည်းရှိတတ်တယ်ကျွန်တော်ဒီလိုမျိုးအသေးချာတိဆောက်ထားတဲ့အဖွဲ့အစည်းတွေမှာပင်လင်အာနာလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းသူတို့ပြင်အသင်းတော်တွေမှာဆိုရင်ကျန်းစာကြောင်ဆင်းလာတဲ့ခါကျတော့အာနာဘာနာနဲ့အမှုဆောင်ခန့်လိုက်တာမျိုးဆန်ဒေးစကူးဆရာဆရာမတွေအများကြီးကိုတခါအမှုတော်ဆောင်လို့ခေါင်းစဉ်တက်ပြီးခန့်လိုက်တဲ့ခါကျတော့တခါလေမှာအဲ့ဆော့ဆော့ပြောဆန်ဒေးစကူးဆရာဆရာမတွေကိုယ့်ကိုအမှုတော်ဆောင်လို့ခန့်အပ်ချင်းခံရတဲ့လူတွေကတခါလေသူတို့အချိန်ပြည့်အမှုတော်ဆောင်ဖြစ်သွားပြီဆိုတဲ့အထင်နဲ့
အပြည့်မှာသူတို့လောက်အောင်လှုပ်တယ်ကိုမလှုပ်တော့ဘဲနဲ့သူတို့ရဲ့ဝင်ငွေကိုအတင်းတော်ကပဲမိခိုးနေတာမျိုးဖြစ်သွားတဲ့ခါမှာအဲ့ဒီဝင်ထုတ်ဝင်ပိုးကြီးဟာတင်းသူတင်းသားတွေကိုရောက်သွားပြီးတော့အင်အားတောင့်တင်းခိုင်မာတဲ့ကျမ်းမာရေးကောင်းတဲ့အမှုဆောင်လုပ်ငန်းတခုဖြစ်မလာတော့ဘဲနဲ့လူပိုးတွေအများများတဲ့အတင်းတော်ဖြစ်လာအဲ့တော့ဘာဖြစ်လဲပြဿနာတွေပိုများလာတယ်ဆိုတော့ရှိတဲ့လူတွေကိုလူမှန်နေရာမှာမထားမိတာနောက်တစ်ခုကရှင်းလင်းသောယူပါယုံရီမန်းချက်ကိုတေးတေးချာချာမပေးနိုင်တဲ့အရာတွေနော်အဲ့တော့ခေါင်းဆောင်တွေတော့ရှိရဒါပေမဲ့သူတို့ဘာလုပ်အောင်မှမသိဘူးထိတ်ဆုံးမှရှိတဲ့ခေါင်းဆောင်ကလည်းရှင်းလင်းပြတ်သားတဲ့ယူပါယုံတွေကိုမပေးထားဘူးအဲ့ဒီအလဲမှာရှိတဲ့ခေါင်းဆောင်ကလည်းအောက်မှာရှိတဲ့လူတွေကိုသူမရှင်းပြနိုင်ဘူးဘာကြောင့်မရှင်းပြနိုင်လဲသူကိုယ်တိုင်ကလည်းနားမလဲတာဆိုတော့ဒီလိုမျိုးအမှားတွေမှားတတ်မိပါတယ်နောက်အပြောင်းလဲလုံနေတဲ့အချိန်မှာအပြောင်းလဲမလုပ်မိချင်းကျွန်တော်ပြောပြမယ်ဒီကဘာကြီးအမြဲတမ်းပြောင်းနေတယ်လူတွေရဲ့အတွေးခေါ်တွေအများကြီးပြောင်းနေနော်တင်ကြားမှုတွေအများကြီးပြောင်းနေတယ်တက်နိုလော်ဂျီတွေအများကြီးပြောင်းနေတယ်ကျွန်တော်တို့ကတခါတလေမှာဘလို့ပါရင်းဆိုတာစဉ်းစားမိတယ်လေဆိုတော့ဒါခေါင်းဆောင်တွေထိတ်ဆုံးမှရှိတဲ့ဝိညာဉ်ရခေါင်းဆောင်တွေစဉ်းစားတဲ့အမှားတစ်ခုကပါလဲဆိုတော့ဒီလောကကြီးကလိုက်ပြောင်းနိုင်ငါလိုက်ငါတို့လိုက်ပြောင်းဖို့မလိုဘူးနော်တမန်တရားကပြောင်းမှမပြောင်းတာဆိုတဲ့အတွေးခေါ်မျိုးရှိတတ်တယ်ကျွန်တော်ပြောပြမယ်မှန်တယ်တမန်တရားလုံးဝမပြောင်းဘူးဒါပေမဲ့ဒီလောကကြီးကပြောင်းလဲနေတယ်အဲ့တော့တမန်တရားကိုအပြောင်းလဲမလုပ်ဖဲနဲ့ဒီလောကကြီးပြောင်းလဲတာနဲ့လိုက်လျောညီထွေရှိမဲ့နီးစနစ်တွေကိုပြောင်းပြီးတော့အမှုဆောင်လို့ရပါတယ်အဲ့တော့အခုလူတွေကမီဒီယာသုံးနေတဲ့အချိန်မှာသင်ကမီဒီယာဆိုအလက်ကားပါတမန်တရားကအပြောင်းလဲမရှိဘူးဆိုပြီးတော့သင်ဆွဲကင်နေမယ်ဆိုရင်မီဒီယာအားဖြင့်လှုပ်လို့ရတဲ့အမှုဆောင်လုပ်ငန်းကိုသင်ထိထိရောက်လှုပ်လို့ရမှာမဟုတ်တော့အခုကျွန်တော်နှုတ်ကပတ်တော်ကိုအပြောင်းလဲလုံးဝမလုပ်ဖဲနဲ့တမန်တရားကိုပဲမီဒီယာကိုအသုံးပြုပြီးတော့ကျွန်တော်ပြောလို့ရတယ်ဆိုတော့တချို့သောနေရာတွေကပြောင်းလဲဖို့လိုအပ်တယ်နော်အဲ့တော့အဲ့အပြောင်းလဲလောက်ရမယ့်အချိန်မှာကျွန်တော်မပြောင်းလဲပဲနဲ့တခါလေအရင်တော့ရှေးဟောင်းရှေးရိုးဆိုအယူဆကြီးကိုပဲအကုန်လုံးအမြဲတမ်းလို့လို့စုပ်ကိုင်နေရဆိုရင်တခါလေမှာကျွန်တော်တို့တွေနော်အောင်မြင်တဲ့အရာတခုဖြစ်မလာတော့ဘူးတော့ဒါဟာသတိထားမယ့်အရာတခုဖြစ်တယ်တမန်တရားကိုလုံးဝတစ်ခုမှပြောင်းလဲစရာမလိုပဲနဲ့ဒီအတိုင်းပဲဒါပေမဲ့လုံပုံလုံနည်းတွေကိုပြောင်းလဲပြီးတော့ကျွန်တော်လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဆွဲကိုင်ရမယ့်အရာတွေကိုဆွဲကိုင်ပါပြောင်းလဲရမယ့်အရာတွေကိုအလင်းမြန်ပြောင်းလဲဖို့လိုပါတယ်ကဲနောက်တစ်ခုကပါလဲဆိုတော့ကျန်းမာသည့်လုပ်ငန်းခွင်သဘောတရားများကိုမတိဆောက်ထားခြင်း healthy environment healthy atmosphere no healthy leadership ဒါတွေအရင်ရေးကြည့်ပါတယ် healthy church ကျန်းမာရေးကောင်းတဲ့အသင်းတော်ဆိုတာကကျန်းမာရေးကောင်းတဲ့ခေါင်းဆောင်ရှိဖို့လိုတယ်ခေါင်းဆောင်မှုစနစ်တစ်ခုရှိဖို့လိုတယ်ဆိုတော့ကျွန်တော်ဥပမာပြောပြတဲ့လူအယောက်တရာရှိတဲ့အသင်းတော်မှာခေါင်းဆောင်အယောက်20လောက်ရှိနေရင်တော့ဘလို့မှကျန်းမာရေးကောင်းနိုင်စရာအကြောင်းမရှိဘူးအကွဲပြဲတွေပေါ်လာမယ်လူတွေဆုံးရှုံးရလိမ့်မယ်ငွေကြေးပိုင်းဆိုင်ရာမလုံလောက်မှုတွေကြုံလာရနိုင်မယ်တိုးပွားခြင်းဆိုတဲ့အရာကိုသင်တို့သွားနိုင်မှာမဟုတ်တော့ဘူးဒါကြောင့်လေအဲ့လိုမျိုးမှားယွင်းသောခေါင်းဆောင်မှုတွေကိုတည်ဆောက်မိတဲ့အခါမှာအသင်းတော်တွေဟာ50မှာရက်သွားတာမျိုး100မှာရက်သွားတာမျိုး200မှာရက်သွားတာမျိုး400-500မှာရက်သွားတာမျိုးဖြစ်တတ်ပြီးတော့ဆက်လက်တိုးပွားခြင်းဆိုတဲ့အရာတွေမရှိတော့ဘူးလူတွေကတော့ပြောင်းလဲနေမှာပဲကျွန်တော်ပြောမယ်အင်္ဂလိပ်တရားဟောလူတွေကပြောင်းလဲနေမှာပဲအသစ်တွေကတိုးလာနေမှာပဲဒါပေမဲ့အဟောင်းတွေကညော့သွားတယ်အများကြီးရှိတဲ့အခါကျတော့တစ်ခါလေမှာတိုးပွားခြင်းဟာမရှိတော့ဘဲနဲ့ရက်တန်သွားတာမျိုးဖြစ်တတ်တယ်တကယ်တော့ဘုရားရှင်နိုင်ငံတော်ဟာနေ့ရက်စတိုင်းမှာတိုးပွားနေပါတယ်အာမင်ရှိပြီးသားလူတွေခိုင်ခန့်မှုလို့တို့နောက်ထပ်လူသစ်တွေလည်းတိုးလာခြင်းဟာဒါဘုရားရှင်ရဲ့နိုင်ငံတော်ရဲ့အလုပ်တစ်ခုဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ခေါင်းဆောင်တွေကဒါကိုပါပါနဲ့နဲ့သဘောပေါက်ပြီးတော့ဆော့ဆော့ပြောမီဒယ်မန်နေဂျမန့်မီဒယ်လီဒါရှစ်ကိုကောင်းမွန်စွာတည်ဆောက်တတ်ဖို့လိုတယ်။နောက်တစ်ခုက team နောက်ဆုံးတစ်ခု team နဲ့ operation အားစမ်းစစ်လေ့လာမှုများပုံမှန်မလုပ်မိခြင်း။ဒီခါတွေမှာထိတ်ဆုံးမှရှိတဲ့ခေါင်းဆောင်တွေဟာနော်ကိုကခေါင်းဆောင်တွေခွဲခန့်ပြီးတော့အလုပ်တွေကိုခိုင်းပြီးသွားတဲ့အခါမှာအလုပ်တွေကိုကျွန်တော်တို့ assignment တွေပေးလိုက်တာပေါ့နော်။ဘယ်သူကဘာလို့ဘယ်သူကဘာလို့ဘယ်သူကဘာလို့ဘယ်နေ့ဘယ်ချိန်ဘာလို့စသဖြင့်ပေါ့ကျွန်တော်တို့ကတော့ management ကိုလုပ်ပေးလိုက်တယ်တိုးတော်လဲပဲနေ့စဉ်သွားတဲ့အရာတခုကျွန်တော်တို့ကလစ်လူရှုမိလိုက်တယ်เนาะအဲ့လိုပြောလို့ကျွန်တော်ကအမြဲတမ်း control လုပ်ထားမယ်လို့ပြောတာမဟုတ်ဘူးကျွန်တော်တို့က control လုပ်ပြီးတော့အောင်မြင်မှုဆိုတဲ့အရာကိုဘယ်တော့မှမသွားနိုင်ဘူးကျွန်တော်တို့က control မလုပ်ရဘူး empower ဆိုတဲ့ညှင့်တင်ပေးမှုမြေတောင်မြှောက်ပေးမှုကိုလုပ်ရတာဖြစ်တယ်အဲ့တော့မြေတောင်မြှောက်ပေးတာနဲ့เนาะ control နဲ့ကပြောင်းပြန်ဖြစ်တယ်ဒါပေမဲ့သင်ကအလုပ်တစ်ခုခိုင်းလိုက်ပြီးတော့မဆန်းစစ်တာမျိုးcheck ပြန်မလုပ်တာမျိုးကတော့ဒါ control နဲ့မဆိုင်ဘူးကိုယ့်ရဲ့ပေါ့ရုံမှုဖြစ်တယ်အဲ့လိုမျိုးမလုပ်မိတဲ့အခါမျိုးမှာသူတို့အမှားယွင်းလုပ်နေပြီဆိုကိုကမသိတော့ဘူးပြုပြင်ပေးလို့မရတော့ဘူးသင်ပေးလို့မရတော့ဘူးမြေတောင်မြှောက်ပေးချင်လို့မရတော့ဘူးဒါကြောင့်မလို့ကိုက empower လုပ်မယ်ဆိုရင်ကိုကဘာတွေဖြစ်နေလဲဆိုတဲ့အရာကိုလည်း sensitive တဲ့သဘောရှိဖို့လိုပါတယ်ဆိုတော့ဒီမားတွေကိုကျွန်တော်တို့နော်မမားမိဖို့ရန်လို့ငါဒီအရာလေးကျွန်တော်ပြောပြတာဖြစ်ပါတယ်ကဲနောက်တစ်ချက်ကျွန်တော်သွားရအောင်ဆော့ဆော့ကကျွန်တော်ပြောခဲ့တဲ့နော်အလေကခေါင်းဆောင်တွေကြုံတွေ့ရတဲ့စိန်ခေါ်မှုတွေကိုတစ်ချက်ချင်းစီကျွန်တော်အပြန်ပြီးတော့အရှိဆုံးမှလည်းပြောခဲ့ပြီးဒါပေမဲ့တစ်ချက်ချင်းစီခဏလေးပြန်ကြည့်အောင်မြင်မသည့်စွမ်းဆောင်မှုရှိစေရန်အထက်မှစိန်ခေါ်မှုနှင့်တောင်းဆိုမှုရှိနေခြင်းဆိုတော့ဘလို့ဝဲဖြစ်ဖြစ်ကျွန်တော်တို့မှာနော်ဟိုရီမန်းချက်ပန်းတိုင်ဆိုတာရှိတယ်အသင်းတော်ရဲ့ယူပါယုံအဖွဲ့အစည်းရဲ့ရီမန်းချက်ပန်းတိုင်ဖြစ်နိုင်တယ်အဲ့ဒါတွေဟာကျွန်တော်တို့အခုအလေလက်မှာရှိတဲ့ခေါင်းဆောင်တွေကနော်
Pie mi boyan longa. Pie ya me panai ni pila dede. So lo, ala kata pama, nga di panai ngu tuwa ya me. Yo pia on low ya me. I mean, piatana bale so ko usaw ne lure ga, ay panai ngu matibu. No? So, tapi malah dimensi ni deh, tapi macam orang mesti elu ke, cara macam orang ni ni aje. So, nama ni cah, awam lumiai nama lemu, wepamu ko cungya aje. Taka ro cungya mawe, no, nama le usah nalu deka wepam mawe, apa je mawe. No, kuku lain nama le usah, mungkin tau mimi mawe li. Ado, dari aje, so nalu cungya aje, apa je nari bo, no, ado pujen aga le mani aje, dari bo pujen awa. No, nama tau cah karo, piwa tawun yua dole, piwa songpya kene, piwa tau pamu maya maya aje. Lagu cungya Usaha ni dia kahjar oli, jenoh ye awam sih dia kahusaha ni ya. Terus allow dia ni pada dia ministry ni pada dia budget dia ni lahjar. So tu wajah so ni wajah ka, lupa sih ye wayam eh, kuih topu lori, kuih topu ni pasam lagu mas studio sih bolori, studio lama so ni lupa sih ye wayam eh, media ale hasil aje di kamera lor wevo lori, di software lor wevo lori. Dah, tu lah, wajah kahusaha ni budget dia ni lahjar. So jenoh teh semua sih dia kahusaha dia awal ni, terus town ni pay ni lori macam apa ni, erah balu wale, budget dia show cahaya. So, terus ha, macam ni, ni terus kata, mungkin jarak kahjar lo, terus ha, no, jarak wujud pemana, jarak cengkala, limit sih dia terus mana, accountso, no, hatenoh ye, accountso, tuah ya me lanjau ni mah, terus, usah beli tuah ada bo, so, alam sih dia luar dia kahjar jaga ni, terus, luaru, no, limited resources ni, piya me panaingu, cengmi, ayau piya ayali, terus sih mah siwar, no. แต่หากเราอารมณ์จบเพียงแค่กิจสารเพียงบ้านเองแค่นั้นไม่เลี้ยงเช่าแบบบางส่วนมาพี่ยานเองพี่จะมุ่งหน้าจารย์จานยาแค่ไหนยาเจนถ้าเกิดพี่แม่เอาไปกันน้ำเลี้ยงมือเนี่ยเวพามือเรียกกูพี่อาพี่เสียแม่อ่ะเนาะตัวกูจิ้วจิ้วยังงานในแค่จารย์ในแค่จารย์จะเรียกชื่อเลยแม่อะไรแบบนี้ก็เบี้ยมาชื่อเรียกเลยก็มีด้านสุดเลยพี่นายก็ต้องเงี้ยเจนเลยพี่นายเนี่ยก็อย่ายิ่งจารย์เลยพี่นายเนี่ยก็อย่าสนิทกับใครมันได้เลยพี่นายเนี่ยแล้วพอส
ို့ research တွေကပြောတယ်ဟောဒီစိတ်တက်ကြမှုပေါ့နော်စိတ်ကြယောဂဝေဒနာအများဆုံးခံရတဲ့နေပေဟာတဲ့ဒီ manager ဒါစီးပွားရေးလုပ်ငန်းတွေမှာဆို manager level တွေဟာသူကဖိစီးမှုစိတ်တက်ကြမှုအများဆုံးခံရတဲ့နေရာဖြစ်ပါတယ်သူကအထက်က boss ကလည်းသူ့ကိုနော်ဖိအားပေးမယ်လေပြီးတော့သူ့အောက်မှာရှိတဲ့လူတွေရဲ့လုပ်ငန်းဝင်ကတက်ဆိုင်တဲ့ဖိအားတွေအပြင်သူ့ရဲ့မိသားစုနဲ့ဆိုင်တဲ့ဖိအားတွေကြုံရမှာပဲသိကြပေါ့နော်သူ့လို manager မျိုးတွေနောက်ဘယ်နှယောက်ရှိလဲသိမှမသိတာအများကြီးဆိုတော့ဒီခါလေးမှာအပြိုင်ဆိုင်နေတဲ့ရှိလာနိုင်တယ်ဆိုတော့ဖိအားတွေဂျားထဲမှာဂျားညက်တဲ့သဘောကျုံရတယ်နံပါတ်5မိမိအောက်မှလူများနဲ့တာဝန်ယူထားသောအလုပ်အဆင့်တိုးတက်နေစဉ်နေ့စဉ်ရုန်းကန်နေရတယ် boss ကတော့နေ့စဉ်ရုန်းကန်မှာမဟုတ်ဘူး तू ကအခြား project တွေကို तू ကဦးတည်တာဖြစ်နိုင်တယ်ဆိုပါဆိုကျွန်တော်ဆိုရင်အဲ့တော့ကျွန်တော်ကအခုတရားဟောချက်တစ်ပုဒ်ကိုကျွန်တော်ဟောလိုက်တယ်နော်ဟောပြီးသွားပြီဆိုရင်နောက်ထပ်တရားဟောချက်တစ်ပုဒ်အတွက်ကျွန်တော်ပြင်ဆင်ပြီနော်ဒီတရားဟောချက်တစ်ပုဒ်ကကျွန်တော်အခုပြောပြီး recording လုပ်ပြီးကျွန်တော်ထားခဲ့လိုက်အဲ့ဒါကို edit လုပ်တာတို့နော် online ပေါ်တင်တာတို့တခါလေ live လို့နဲ့ကိစ္စတွေကိုဘယ်သူကဆက်လုပ်ရတယ်ဆိုတော့ media team မှာရှိတဲ့တာဝန်ရှိတဲ့လူတွေဆက်လုပ်ရတယ်ကျွန်တော်ကပြီးပြီမဲ့သူတို့ကမပြီးသွားဘူးနော်အဲ့တော့ကျွန်တော်ဒီအရာကိုစပြီးမရိုက်ခင်တည်းကသူတို့လိုအပ်တဲ့အရာတွေအားလုံးကိုပြင်ဆင်ရပြီးတော့ရိုက်ကူးတဲ့အချိန်မှာလည်းသူတို့တာဝန်ခံရတယ်ရိုက်ကူးပြီးသွားလို့ကျွန်တော်ဟောပြီးသွားလို့အချိန်တခုရောက်လာတဲ့အခါမှာ online ပေါ်မှာတက်မလာဘူးကဲ Facebook ပေါ်မှာကျွန်တော် live လို့နဲ့အရာဖြစ်မလာဘူးဆိုရင်ကျွန်တော်မေးခွန်းထုတ်တော့မှာလေmedia တာဝန်ခံတဲ့လူမိကုန်းထုတ်တော့ဘာဖြစ်လို့တက်မလာတာလဲဆိုတော့အဲ့တော့ကျွန်တော်ကပြီးပြီမဲ့သူကမပြီးဘူးဒါကိုပြောချင်တာဖြစ်တယ်ဒီခါတည်းမှာအထက်မှာရှိတဲ့ boss တွေကတခုခုကိုကျွန်တော်တို့ကိုအလုပ်ခိုင်းပြီးသွားပြီသူတို့ကပြီးသွားပြီအခြားကိစ္စတခုသူတို့အာရုံစိုက်သွားပြီအဲ့ချိန်မှာကျွန်တော်တို့ကမပြီးဘူးနေ့တိုင်းမှာတာဝန်ခံနေရတယ်အလုပ်မပြီးမချင်းသူရဲ့ဖိအားနဲ့စိန်ခေါ်မှုတွေရှိနေတာဖြစ်တယ်ကဲအခုကျွန်တော်တို့ဖိအားတွေစိန်ခေါ်မှုတွေပြောပြီးသွားတဲ့အခါမှာနော်အဲ့ဒီအလယ်မှာရှိတဲ့ခေါင်းဆောင်တယောက်ရဲ့အတိတ်ကလုပ်ငန်းတောင်းဝန်၃ရက်ကိုလည်းသိဖို့လိုပါတယ်အဲ့တော့ပထမ၁အချက်အစွန်းနှစ်ဖက်ကိုချိတ်ဆက်ဘာသာပြန်ပေးရသူဖြစ်တယ်နံပါတ်၂ချက်ကတော့နီးပြတယောက်ဖြစ်အစအဆုံးလောက်ရသူကဲအလယ်မှာရှိတဲ့လူတွေကိုကိုနီးပြလို့ဘယ်တော့ကစဉ်းစားဘူးလဲနော်သင်ဟာနီးပြတယောက်ဖြစ်တယ်နံပါတ်၃ချက်ညှော်မှန်းချက်ဤမှန်းချက်ရောက်သည့်အထိနေ့စဉ်တာဝန်ခံလှုပ်ဆောင်ရသူကဲနံပါတ်၁ချက်ကိုကျွန်တော်စပြီးလေ့လာရအောင်အစွန်းနှစ်ဖက်ကိုချိတ်ဆက်ဘာသာပြန်ပေးရသူအစွန်းနှစ်ဖက်ဆိုတာဘာကိုပြောတာလဲကိုကိုခိုင်းလိုက်တဲ့ကိုကိုလုပ်ငန်းတာဝန်ပေးရလိုက်တဲ့အထက်ကခေါင်းဆောင်ဒါအစွန်းတစ်ဖက်ဖြစ်တယ်နောက်ထပ်အစွန်းတစ်ဖက်ကတော့ကိုနဲ့အတူလက်တွဲလုပ်မဲ့ကိုနောက်ကလိုင်းမဲ့သူတွေနော်ဒီခေါင်းဆောင်ကိုခိုင်းလိုက်တဲ့ခေါင်းဆောင်ရဲ့ဟီမန်းချက်ယူပါယုံပြင့်ပြီးပို့ရန်အကုန်လုံးကဝိုင်းလုပ်ပေးမဲ့အုပ်စုတစုရှိတယ်အဲ့ဒါကိုကိုကဦးဆောင်ရတော့ဟုတ်ပြီနော်အဲ့တော့အစွန်းတစ်ဖက်ရှိတယ်အဲ့ဒီဘက်ကတယောက်နဲ့တယောက်နားလဲမှာမဟုတ်ဘူးအဲ့
Rau koga jari ane balu biar le. Koye gangsaunga solo yengo, terus nala ane ane bahasa sekarang ane bahasa biar biar le. Hello dego, koye kah mada biar le, sah biar bo. Kaya ku jangan sebelok di sini ane lego cia. Kaya blue bonsai ane bahasa biar lebo, no. Atek gangsaung yuba yung si manjat, yung manjat nyama. Out che si lumia tu, longan sene, tu a. Apa gara lo piala ida sekarang pi nane, kain ida assignment ku pi nane. Bila ida longan tawon ku pi nane bi me. Kau aja belum pihon pandi ya le sura, alau belum lom le sura, alau lom asin itu kau pihon belum pandi ya lah pihon. Longan sen, di sen bihun, naud sen apa pihon le, naud sen apa pihon le, alam jauh sen itu pihon belum kaya le. Lepas, kau ni dulu lom le dulu, kau yang naulai dulu ni aja ya le, berdua beri nama lom, pecah ima bagul lom, sah pihon. Pihon tu lom ni sen lom ada longan, lom ni aja le, tawon kaya lah kau pihon tu lom mahal, okay? Kau yang awam asin itu dia kau, mabih lom bi le, tu kau song song dua le. Betul tawon kan le, kau apa tawon kaya ana, okay? Baca orang le, kau di longan tawon itu, seni itu, seni itu, kau pandi ya lah le. Kalau tema sih dah kau tahu, tu ada tawon pichen lebih jauh le. Kau aja lo, pichen yang aku bumbu on lebih ya lah, mungkin aku dah baca biasa yang pichen orang tahu nama pichen. So, ni sih tawon kamu si mana, ada lagi kau sen sen le pichen, tu lewa lah pichen. Kalau, kau yang kau tahu jauh le sekarang, alat tu kuni ni pola. Kau yang luar itu, siapa yang belum lanyong biar dia jadi kupi barai. Elok, dah soal bahasa biar naga, apabila ni aku buat bahasa biar nala soal, mahu bau. Aku mah pih biar dia kisar itu le. Atuk aku yang kongsau nala ni ah, kongsau nala ni bahasa sekarang biar belok bahasa biar biar pih. Dah jom lo translating up and down pih. No, so down tu kuda mahu. Up, elok terkali mah aku bahasa biar nama doai, kalau aku yang kongsau sesu doai pih nai ni. Tama mahu ini information amai payment. Pemi lah, macam tu ada deh, no. Kau pergi ajaran atau demi, pada zaman bodoh, mah dua hari kahjar atau tuan nahlai mulai luar biro, no. Lihat ni, lalu pelai dah mewi, macam tu ada deh. Nampak macam le masih ni luar, report ada ye ciri, okay. So, lihat ni mah, si masih dia kau sah, leya kau sah, ni ada sembilan ni, ni lelong ni sembilan macam hobo, okay. Leya kau sah awal ni, kau teh masih dia kau sah ni sembilan ni, ni tu kan awak luar ni sembilan ni, lalu lalu ni melu, jual lalu macam apa? Nampak macam lo. Di proses tu kulo, lawan tu kulo ngoh, no, teh masih dia kongsau, alam masih dia kongsau, no, awam masih dia dulu dia, kono awa cecah biro nahlai mune lawan ni ada, pilih, ni apa biro masukin, team tu kulo di sana ada, pilih. Tapi jom lo, nama ni cakap balai suruh, teh ha ni biar dia pilih. Tapi so ni biar dia awa lawan dia awa ni apa ni apa pilih. Pernah dia cakap ni biar suruh aga, ke, jono lo bolong buat apa, go kene bolong dende dengo, lila cia, agzari ane lila labo. Tapi jom so. Coach sura di sekalung, coaching sura sekalung, agzaga ni tiga larau. Lalu so ini ni jadi orang balau le, balau dengan tetema. Tuha imbang kaum ni dengan tetengo ti sapu yang dua. Tuka luri ku lay share, no? Tore luri ku lay share, ten tore luri ku sapu yang so talents. Betulnya ha, ini dua si dua luri le. Eh luri ku suzi yang, padu suzi yang, dengan teteng puyu, padu puyu le. Tu lojane panai dekhu, amium mu, no? Di jangwat ku uwe mu yang dua. Jangwat uwe ni khamale khane. Ah, di ni malu ngaruh sembelau jauh. Nampi malu ngaruh no champion suplau jauh. Di lubang zaman tu kan senjabi lo, luar itu kan susah orang pilih. Soal tu ha, building a dream team. Tu senjat hari, tempoh itu pilih lah, posisi itu pilih lah. Tapi tiga bini lah pilih, siapa yang lah pilih? Kena mana je, soal zaman ni amian soal ni, ni deh biasa. Tapi kalau tu deh, ada deh deh orang cuma soal. No, kali mah luar jauh. Aye, itu ni, itu ni, call aye dia suruh masuk. Nengen jamaah suruh dah profesional, itu ni suruh. Mungkin je pay biro way lain depo. Cari itu ni, biro dilu way lain. Way naga tu ka, no, alam aku zahwo way lah. Percaya no, di kazaan maga tu ka, siapa yang ada ni? Ame ni ni jaga senjata hari jaga jaro tu ka, alam asobo. So, balau biar so, tu ye siapa dah talents ko be? Ali ko senjata hari alam as kazaabo yang tu, awen guenja piye? Juzu biar aja ni, tapi tengah biar aja ni. Ni biar aja tu, ni biar dia awak, no. Kau ni tu tuan lalu tu, tuh ni, kau yang naulai dia tu, no. Tu si bida tu portal tu, tuh ni. Tuh ni ye, ini cene tu, ni yang mana, tunggu ni. Ni ramya juzu biar aja, siapa ni tu? Training, equipping, no. Ah, ni sih de. Karena betul, awam yang mesti tu, cengkai suai kau tu, tu awam boleh kaje. Kalau tu logo yang tu awam tu, beri ni, mana jauh. Kalau dia lo lece ni dah, kalau dia lo jo, no, taulah lah. Kalau di lomio di ni ama di lo lude cahbi lo kezara di ni biu hari ko tawa cawan yang bale, kalau angwet ko jawab yang tu, di mana ko cida bo yang tu sura, ni angwet si ko le tu ka suai kau doa, darai lo doa, no, kalau journeying together
no to the wind အဲ့တော့ wind ဆိုတဲ့အဲ့ဒီအောင်မြင်မှုစီကိုအရောက်သွားဖို့ရန်အတွက်အဲ့ဒါဆူပလာတစ်ခုလည်းဖြစ်နိုင်တယ်နော်အမှတ်ပေးစရာမှာအဆင့်တစ်ခုလည်းဖြစ်နိုင်တယ်ဒါမှမဟုတ် tournament တစ်ခုတိုင်ပွဲတစ်ခုမှာသူကအောင်မြင်မှုတစ်ခုကိုဆုတစိတ်တစ်ခုကိုဆုခုဖို့လည်းဖြစ်နိုင်တယ်အဲ့ဒီအတွက်နီးပြကသူတို့ကိုလမ်းညွှန်ပေးရတာဖြစ်တယ်နော်တစ်ခါတည်းမှာရှေ့တန်းကစားသမားကိုလည်းလိုအပ်ရင်အနောက်တန်းကိုဆင်းပြီးတော့ကစားခိုင်းရတဲ့အခြေအနေလည်းရှိတယ်အဲ့လိုအတူနော်ကြော်ဖြတ်ရတာဖြစ်ပါတယ်ဆိုတော့နီးပြကနော်ကစားသမားတွေကိုမင်းတို့ပဲ training သွားစင်းငါအိတ်နေလိုက်အောင်မလုပ်လို့မရဘူးကစားသမားတွေမြောက်ခင်နီးပြအရင်ရောက်ရတာမျိုးကစားသမားတွေဘလို့ပုံစံနဲ့လေ့ကျင့်မလဲဆိုတာကိုနီးပြကတစ်ခါညကလေးကသူကကြိုတင်ပြင်ဆင်ရတာမျိုးရှိတယ်ဒါကြောင့်မလို့အလဲမှာခေါင်းဆောင်တွေခေါင်းဆောင်တွေဟာကိုလှုပ်တဲ့နော်ကိုနဲ့အတူအလုပ်လုပ်တဲ့သူတွေကိုလွှတ်ထားလို့မရဘဲနဲ့နောက်ဆုံးအောင်မြင်မှုပန်းတိုင်းကိုမရောက်မချင်းနေ့စဉ်သူကကြော်ဖြတ်သွားတာဖြစ်ပါတယ်ကဲအလေကခေါင်းဆောင်ရဲ့เนาะအဓိကလုပ်ငန်းတာဝန်3ရက်ရဲ့နောက်ဆုံးချက်ကတော့ညှော်မှန်းချက်ရည်မှန်းချက်ရောက်သည့်အထိနေ့စဉ်တာဝန်ခံလှုပ်ဆောင်ရသူတင်းအသင်းဖွဲ့ရဲ့ရှုံးနိမ့်ခြင်းအောင်မြင်ခြင်းကိုတင်းဘသူ့ဘုံမှာလွှဲချလို့မရဘူးတင်းကပဲတာဝန်ခံရတာเนาะအဲ့တော့ခေါင်းဆောင်ဝင်လည်းသွားပြီးတော့အပြစ်တင်လို့မရဘူးပြီးတော့ကိုအောက်မှာရှိနေတဲ့လက်အောက်ငယ်သားကိုနောက်လိုက်တွေကိုလည်းသွားပြီးတော့အပြစ်တင်လို့မရဘူးเนาะခီးကအတူသွားတာဖြစ်တယ်ဒါမှတာဝန်ခံရတာကအဲ့ဒီအလေကခေါင်းဆောင်ဖြစ်တယ်ဒါကြောင့်မလို့သူကကြားညက်တယ်လို့ခေါ်တာဒီထဲမှာအခုကြည့်ရှုနေတဲ့လူတွေထဲမှာပေါ့နော်ကြားညက်တဲ့လူဘယ်နှယောက်ရှိလဲကျွန်တော်ကတော့ကျွန်တော်ရဖြတ်တန်းလာတဲ့ဘွားတစ်ချောင်းလုံးကကြားထဲမှာပဲဖြတ်တန်းလာရတယ်နော်အမြဲတမ်းကျွန်တော်ရထဲမှာခေါင်းဆောင်နေအမြဲရှိတယ်အဲ့တော့ဘုရားကျေးဇူးတော်ကိုချီးမွမ်းတယ်အဲ့လိုပဲကျွန်တော်နောက်ကိုလိုက်ပြီးတော့ကျွန်တော်နဲ့အတူနော်ဘုရားရှင်ခေါ်တဲ့ပန်းတုံးနိုင်ကိုရောက်ပြေးတဲ့လူတွေလည်းရှိတယ်နော်နှစ်ပေါင်းများစွာအတူသစ္စာရှိခဲ့လူတွေကျွန်တော်ပြေးလာမှာကုနော်ရှိနေကြတယ်သူတို့တွေလည်းကျေးဇူးတော်ကိုချီးမွမ်းတယ်အခုချိန်ထိလည်းကျွန်တော်ကိုဥဆောင်မှုပေးနေတဲ့ဝိညာဉ်ရေးရခေါင်းဆောင်တွေရှိတယ်လို့ကျွန်တော်နဲ့အတူသွားနေတဲ့နောက်လိုက်တွေရှိပါတယ်အဲ့တော့နေစဉ်လှုပ်ဆောင်နေမှုတိုးတက်နေမှုကြာရှုံးနေမှုများကိုမှတ်တမ်းတင်နေသူเนาะအခက်ခဲနဲ့ဖိအားများအကြတာဝန်ခံ၍အထက်နဲ့အောက်ကိုကိုစားပြု၍နေစဉ်ပေါ်ပြပေးနေရသူအဲ့တော့เนาะအလေကလူကကြတော့အောက်ကလူဟာဘသူဖြစ်လဲဆိုတာကိုအထက်မှာရှိတဲ့ကိုယ့်ရဲ့ခေါင်းဆောင်ကိုသူကကိုစားเนาะကိုစားပေါ်ပြပေးရတဲ့လူဖြစ်တယ်လို့အောက်မှာရှိတဲ့လူတွေကသူကအထက်ကလူကိုမြင်ရတာမဟုတ်ဘူးကို့ကိုမြင်ရအဲ့တော့ကိုကကိုယ့်ရဲ့ခေါင်းဆောင်ဘာလို့လဲဆိုတာကိုလေကိုနောက်လိုက်တဲ့အရှိမပုံသက်တည်းအဖြစ်အပြောဆိုအဖြစ်အပြုမူအဖြစ်ထင်ဟပ်ပြသနေတော်သူဖြစ်တယ်။ဒါကြောင့်မလို့လေနှုတ်ကပတ်ကျမ်းစာထဲမှာနော်ကျွန်တော်တို့ကိုပုံသက်တည်းအဖြစ်အသက်ရှင်ဖို့တိုက်တွန်းထားတယ်နော်ကျမ်းပါတွေတစ်ပိုက်ဖတ်ရအောင်အရင်ကောင်းတယ်။တိတိခန်းကြီးလေးအငယ်7ဖြစ်တယ်။သင်အသက်ရွယ်နှုပြိုတီကိုအဘယ်သူမျှမထီမဲ့မြင်မပြုစေနဲ့။စကားပြောခြင်းကြင့်ကြံပြုမူခြင်းသူတစ်ပါးကိုချစ်ခြင်းဝိညာဉ်တော်ရှိခြင်းသစ္စာဆောင်ခြင်းစင်ကြယ်သောအရာမှာယုံကြည်သောသူတို့အားပုံသက်တည်းကိုပြလော့။ဒါဟာတိမောသေကိုပဲပြောတဲ့စကားမဟုတ်ပါဘူး။ဒါဟာလူငယ်တွေကိုပဲရှင်းပြနေတာမဟုတ်ပါဘူးအလေလက်မှာခေါင်းဆောင်နေတဲ့ခေါင်းဆောင်အားလုံးအတွက်ရှင်းပြနေတာဖြစ်တယ်။ဘာကြောင့်လဲ?သင်ကအလေကလူဖြစ်တယ်။သင်ရဲ့အောက်မှာလည်းရှိတယ်၊သင်ရဲ့ဘေးမှာလည်းရှိတယ်၊သင်ရဲ့အထက်မှာလည်းရှိတယ်။သင်ယုံကြည်တာပါလေ။သင်ကိုးကွယ်တဲ့လူကဘသူလဲ။သင်ကိုစားပြီးတဲ့တိုင်းနိုင်ငံဟာဘယ်တိုင်းနိုင်ငံလဲ။သင်ကဘုရားရှင်နိုင်ငံတော်သားဖြစ်တယ်။ဒါကြောင့်မလို့သင်ကိုးကွယ်တဲ့ဘုရားသခင်သင်ကိုစားပြုနေတဲ့တိုင်းနိုင်ငံကိုသင်ရဲ့အမှုချင်းအပြောဆိုအနေထိုင်များအဖြစ်ထင်ဟပ်ပြသနေရတော်သူဖြစ်ပါတယ်။သင်ဟာသင်ဘေးနားမှာရှိတဲ့လူအားလုံးအတွက်ကောင်းကြီးမင်္ဂလာဖြစ်တယ်ဟာလေလုယာ you are a blessing to others တင့်ကိုကောင်းကြီးမင်္ဂလာဖြစ်ဖို့ရန်ဘုရားသခင်ကရွေးထားတာဖြစ်တယ်ဒါကြောင့်မလို့တင့်ရဲ့ပြုမှုနေထိုင်ပြောဆိုခြင်းဟာတင်မိနာမှာရှိတော်သူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်သလားတင့်ခေါင်းဆောင်အတွက်ကောင်းကြီးမင်္ဂလာဖြစ်သလားတင့်နောက်မှာလိုက်နေတော်သူတွေအတွက်လည်းကောင်းကြီးမင်္ဂလာဖြစ်သလားတချို့ကကြတော့အထက်ကိုပဲဖားပြီးတော့အောက်ကိုဖိတဲ့လူတွေရှိတယ်အလေကခေါင်းဆောင်တချို့ကအဲ့ဒါတင့်အောက်ကလူတွေအတွက်ကောင်းကြီးမင်္ဂလာမဖြစ်ဘူးတင့်အထက်ကလူတွေလူအတွက်တော့ကောင်းကြီးမင်္ဂလာဖြစ်တယ်လို့ဒါမြင်ကောင်းမြင်ရလိမ့်မယ်ဒါမှန်ကန်တဲ့ခေါင်းဆောင်မှုမဟုတ်ဘူးတော့တင်ကအထက်ကိုဖားပြီးတော့အောက်ကိုဖိရလို့ဖြစ်လို့မရဘူးเนาะပြီးတော့အောက်နဲ့ပေါင်းပြီးတော့ဒါကလည်းအထက်ကိုမလေးမစားပြုတ်လို့လည်းမရဘူးနောက်လိုက်ကောင်းတယောက်မဖြစ်ဖဲနဲ့ဘယ်တော့မှခေါင်းဆောင်ကောင်းတယောက်ဖြစ်မလာဘူးအဲ့တော့တင်ဟာအနောက်ကနေလိုက်နေရတဲ့အချိန်မှာအကောင်းဆုံးသောနောက်လိုက်တယောက်ဖြစ်အသက်ရှင်တာဖို့အရေးကြီးတယ်ဘာကြောင့်လဲတနေ့ကျရင်တင်ကခေါင်းဆောင်တယောက်ဖြစ်လာတော့မှာအမှန်တော့အခုလည်းခေါင်းဆောင်ဖြစ်နေပါတယ်ဒါပေမဲ့အခုခေါင်းဆောင်ဖြစ်နေတဲ့ဒီသင်းငယ်တဲ့အရာအဲ့ရပေါ်မှာကောင်းမွန်စွာတစ္ဆာရှိစွာဖြင့်မလုံနိုင်မှုဆိုရင်နော်ပြောရမယ်ဆိုရင်ကိုပြုတ်ရမယ့်အမှုကိုကောင်းမွန်စွာပြီးစီးစေခြင်းမရှိဘူးဆိုရင်သင်ဟာရှင်ပြန်ရဲ့အမှုကိုတာ၍ကြည်သောအမှုကိုသင်ဆောင်ရွက်နိုင်မှာမဟုတ်ဘူးနော်နှုတ်ကပတ်ကျမ်းစာကဖော်ပြတဲ့အရာတွေကအဲ့ဒါဖြစ်ပါတယ်အဲ့တော့သင်ဟာအထက်တွက်လည်းကောင်းကြီးမင်္ဂလာဖြစ်ရမယ်အောက်တွက်လည်းကောင်းကြီးမင်္ဂလာဖြစ်ရမယ်ကဲနောက်တစ်ခုကတော့နော်မှန်ကန်တဲ့ middle management မရှိသေးခါရလာမီဆိုချိုများဒါကတော့ကျွန်တော်သတိထားမယ့်အရာဖြစ်တယ်အဲ့တော့ကိုဟာလည်းခေါင်းဆောင်တွေကိုမွေးထုတ်တော်သူဖြစ်တဲ့ဆိုရင်နော်ကျွန်တော်တို့ဒီအချက်လေးတွေကိုသိထားဖို့လိုတယ်။ဘာကြောင့်လဲ?မှန်ကန်တဲ့ခေါင်းဆောင်တွေကိုမွေးထုတ်နိုင်မှုဆိုရင်ကောင်းမွန်တဲ့ middle leadership middle management ကိုမတည်ဆောက်နိုင်မှုဆိုရင်သင်ရလာမယ့်စိုးကျိုးတွေအတားတွေဖြစ်တယ်။နံပါတ်1ချက်မလိုအပ်ဖက်နဲ့ကိုယ့်ရဲ့
ဒီကနေ့ကျွန်တော်တို့ရဲ့ဒီအဖွဲ့အစည်းထဲမှာရှင်ပြိုင်မှုတွေဖြစ်လာမယ်အသင်းတော်ထဲမှာခေါင်းဆောင်နေရာလူတွေကြတယ်တိုက်ခိုက်မှုတွေဝေဖန်မှုတွေဖြစ်လာနိုင်မယ်။နောက်တကယ် healthy leadership healthy organization healthy church မဖြစ်လာတော့ဘူး။နောက်တစ်ခုကပါတယ်ရှုပ်ထွေးလာပြီးမိမိအလုပ်အားမရှင်းမလင်းဖြစ်လာမယ်အဲ့တော့တယောက်တယောက်ရှင်ပြိုင်နေကြမှာတော့နေရာလူနေကြမှာတော့နော် power struggle struggle ဆိုတဲ့အရာတွေဖြစ်လာမှာတော့ဘယ်အလုပ်ကဘယ်သူလုပ်ရမလဲဆိုတာမရှင်းလင်းတော့ဘူးအဲ့တော့ဘာဖြစ်လာမလဲတာဝန်ခံမှုလည်းမရှိတော့ဘူးလူတွေက confuse ဖြစ်ကုန်ပြီအဲ့တော့ အောင်မြင်မှုတွေရလာပြီဆိုတော့လူတွေကဒါငါအကြောင်းဖြစ်တယ်လို့เนาะနေရာဝင်ယူမဲ့လူတွေကတပုံကြီးရှိနိုင်တယ်ဒါပေမဲ့တစ်ခုခုဆုံးရှုံးသွားရင်တော့ဘယ်သူမှတာဝန်ခံမှာမဟုတ်ဘူးဒါတွေအားလုံးကဘယ်ကနေပေါ်ထွက်လာတဲ့အရာတွေလဲအဲ့ဒီ middle leadership ကိုကောင်းမွန်ဆိုတာမတည်ဆောက်နိုင်လို့ဖြစ်တယ်နေရာတကာပါတဲ့လူတွေများလာမယ်เนาะဟိုဆက်ဆက်ဒီဆက်ဆက်တွေများလာမယ်အင်္ဂလိပ်လို့ဆိုရင် generalist လို့ခေါ်တယ်သူကနေရာတကာမှာပါတယ်ဒါပေမဲ့ထိထိရရအောင်မြင်မြင်လုပ်နိုင်လားဆိုတော့လေဘယ်နေရာမှာမှမလုပ်နိုင်ဘူးကျွန်တော်တို့လိုနေတာ generalist တွေမဟုတ်ဘူးကျွန်တော်တို့ လိုနေတာ specialist အဲ့ဒါပါလေကျွမ်းကျင်တဲ့သူတွေတော်တဲ့သူတွေ ကောင်းဆောင်တွေပေါ်လာဖို့လိုတယ်ဒါမှပဲကျွန်တော်တို့လှုပ်ဆောင်တာထက်ပိုပြီးကောင်းတဲ့လှုပ်ဆောင်မှုတွေကိုသူတို့ကဖော်ပြလာတော့မှာအဲ့တော့အလယ်မှာရှိတဲ့ကောင်းဆောင်တွေကလည်းနောက်ထပ်ကောင်းဆောင်တွေမွေးထုတ်ပေးဖို့လိုတယ်အဲ့ မွေးထုတ်ပေးတဲ့ကောင်းဆောင်တွေဟာဘယ်လိုကောင်းဆောင်မျိုးတွေဖြစ်လာဖို့လိုတယ် specialist တွေကိုသင်မွေးထုတ်ပေးဖို့လိုတယ်ဒါဆိုရင်ကောင်းမွန်တဲ့နော်ဒီ leadership တနေ့ကျရင်ထိတ်ဆုံးကိုရောက်လာမယ်ခေါင်းဆောင်တွေအတွက်ပါကြိုတင်ပြဆင်နေခြင်းနဲ့ဖြစ်တယ်။နောက်ဆုံးတစ်ခုကတော့အောင်မြင်မှုဝေဝေမရောက်ခြင်းကြာကြာမခံခြင်းအဲ့တော့အောင်မြင်မှုရာခေါင်းရလိမ့်မယ်ဒါပေမဲ့ကြာကြာမခံဘူးဝေဝေကိုရောက်မှာမဟုတ်ဘူး။ဒီမှာကျွန်တော် checklist လေးတစ်ခုရေးထားပါတယ်ဒါလေးကတော့စောစောပြောတဲ့နော်ကိုကအကယ်၍ခေါင်းဆောင်အဖွဲ့ကိုတိစောက်ထားရင်နော်ဘလို့ကိုယ့်ရဲ့ခေါင်းဆောင်မှုတိစောက်ထားတဲ့အရာမှားယွင်းနေတယ်လဲဆိုတဲ့အရာကိုဘယ်အရာတွေကပေါ်ပြနိုင်မလဲဘယ်အရာတွေအဖြစ်သိနိုင်မလဲနံပါတ် 1 ချက် ကျွန်တော်တို့လုံဆောင်နေတဲ့အရာတွေကမထီရောက်တော့ဘူးမအောင်မြင်တော့ဘူးတဖြည်းဖြည်းနဲ့ရောကြလာပြီဆိုရင်သေးကြတဲ့ဒါ middle management မိုင်းမှာမှားယွင်းနေပြီနံပါတ် 2 ချက်အဖွဲ့အစည်းရဲ့တန်ဖိုးစံထားမှုများအင်္ဂလိပ်လို့ဆိုရင်ဒါ value เนาะကျွန်တော်တို့ culture လို့လည်းခေါ်တာပေါ့ဒါအသင်းတော်ကျွန်တော်တို့အမှုဆောင်လုပ်ငန်းအသင်းတော်ဆိုရင် culture DNA ဆိုတဲ့အရာအရန်ရေးကြီးတယ်အခုဆက်ဆက်ပြောတဲ့တန်ဖိုးတွေ value နဲ့ဒီစံထားမှုတွေဆိုတော့အေးအရေးကြီးတဲ့အရာတစ်ခုဖြစ်တယ်တစ်ခုပြောပြမယ်ကျွန်တော်တို့အသင်းတော်မှာအထူးသဖြင့် leadership ထဲမှာကျွန်တော်တို့သတ်မှတ်ထားတဲ့အရာတွေအများကြီးတဲ့တစ်ခုကပါလဲဆိုရင်no rumors no criticism လူတွေကိုဝေဖန်ခဲ့ရတဲ့အရာဖြစ်တဲ့အရာနောက်တစ်ခုကကောလာဟာလပြောတဲ့အရာတွေကိုကျွန်တော်တို့ရဲ့ leadership ထဲမှာဘယ်တော့မှမသုံးနဲ့ဘယ်တော့မှအလေးချက်မလုံးနဲ့ဆဲဂရုတွေထဲမှာလည်းဒီတိုင်းပဲဆဲ leader တွေထဲမှာလည်းဒီတိုင်းပဲအမှုတော်ဆောင်တွေထဲမှာလည်းဒီတိုင်းပဲမီတင်တွေလုပ်ရင်လည်းဒီတိုင်းပဲကောလာဟာလတွေမပြောနဲ့နောက်ကဲ့ရဲ့ဖြစ်တဲ့အရာဝေဖန်တဲ့အရာလုံးဝမလုံးနဲ့အခြားအမှုတော်ဆောင်လုပ်ငန်းတစ်ခုပဲဖြစ်ဖြစ်နော်အခြားအသင်းဥစ္စာတယောက်အကြောင်းပဲဖြစ်ဖြစ်တည်တည်တိထိုင်တဲ့ information ကိုပေးတာပေးလို့ရတယ်အပြုသဘောနဲ့ကျွန်တော်တို့ဆွေးနွေးတာဆွေးနွေးလို့ရတယ်ဒါဆွေးနွေးရမှရတယ်ဖြစ်တယ်ဒါမှလည်းကျွန်တော်တို့သင်ခန်းစာတွေယူနိုင်မယ် เนาะဘာတွေမှားနေလဲငါတို့ဒီလိုမလုံမိအောင်မပြောမိအောင်စသဖြင့်ပေါ့မဆုံးဖြတ်မိအောင်ငါတို့ဘယ်လိုလုပ်ရင်ကောင်းမလဲဒါတော့ဆွေးနွေးတယ်ဒါပေမဲ့လည်းရည်ရွယ်ချက်ရှိရှိเนาะကျွန်တော်တို့ကောလာဟာလာပြောတဲ့အရာတွေဒီအရာတွေကျွန်တော်တို့မလုပ်ဖို့ဆိုတဲ့အဲ့စံသတ်မှတ်ထားခြင်းအဲ့ဒါကျွန်တော်တို့ရဲ့တန်ဖိုးဖြစ်တယ်အဲ့ဒါတွေအားလုံးကရော့ကြလာပြီဆိုရင်အတိပ္ပယ်ပါတယ်ခေါင်းဆ
the king at the Pumia Jalaji. No, quiet step de jarema, musoni, murosoni jarema, leadership jarema. A piabia than I mode, no, pian salamane, I can move him mode, then or so in lay. No, see why long any so in a pian lares and home with him mode, when engine jatana, tenime. Murosoni so in it, a change jatana, tenime, a carre, gowns on the yaw, tunaco net, a pian lunime, lazari, shimpian lame, wing with shimpian lame, always sorry shimpian lame, ham yoso, but they are hojed shimpian lame. Dari aloha, tenoria sanim, ho. Mayune Yaripit, Alemia Kuzama Yaripit, a tema pinibi, a piala yamo, a tema pinni a petanari pide. So Alari Pilabi so eh? Da, take so much she counts on it, sends our rome. I wrote the sink can't hire a counts on the air. A loaded melodo bula, through lower melon and down window, a busy robula as well. Lemia, says the yamid, not the yari apin, or thin I marry. Now, yashi, I met the yaga, the dida that, in Shashamina and Yaripipale, the don't japin, or Georgian, and a good general. Jump by little papiro, con aneg you out. Shall go later, Sema. Pia the king shiro night, go go go, nature jalo, dobulin, then no go. Chim yaw don't mule me. Alema nearly all loan dread, Saint Cochaga Bale, so ye. Nature jim pity. Nature ba? Pia can do a chim yaw limb. Go lower meloga, nature jim pity. Padone, Pia the king up, Jonogo, Alema tabby so grega. The cuckoo, then it up today. Nature tapoton, then it up today. Surega, Alema money dapu. Alegani with a taste on a loaded yan loach in it, taste on a loop on the new nation. So, eh?
ကျွန်တော်လုံဖို့ဆောင်ပွဲတွေကြားထဲမှာကျွန်တော်တို့ခဏခဏဆန်းသက်တဲ့ຢာတွေရှိတယ်ဆိုတော့သူတို့ကိုအပြစ်တင်တာတော့မဟုတ်ဘူးသို့တော်လည်းပဲကျွန်တော်ကသူတို့ဘာလုပ်လဲဆိုတာကျွန်တော်သိဖို့လိုတယ်အဲ့တော့ကျွန်တော်ကချို့သောလုပ်ငန်းတာဝန်တွေပေးကြည့်တယ်အမှန်တော့သူလုံးဝမလုပ်ငန်းတာဝန်မင်း तू ကသူမလုပ်ဘူးနောက်ထပ်ခေါင်းဆောင်အစ်စ်စစ်တွေကိုဖန်တီးပြီးတော့ဒီခါလေးအလုပ်တွေခိုင်းလိုက်တာမပြီးတော့ပြီးလာတော့လည်းမေးကြည့်တော့နော်မှားလို့ပေါ့နော်သူလုပ်တဲ့အလုပ်ကအဲ့သူစီကထွက်လာတဲ့ကိုခိုင်းလိုက်တဲ့အလုပ်ကပြီးသွားလို့ကြည့်လိုက်တဲ့ခါကျမှားနေလို့မေးကြည့်တော့ तू ဘာမှမသိဘူးအားတစ်စင်းပြီးတစ်စင်းပြန်မေးနေရတယ်နောက်ကကြာနေပြန်ရောအဲ့တော့ကိုကကိုခေါင်းဆောင်ကကိုကိုလှုပ်ဆဲခြင်းနဲ့အလုပ်ကဘာလဲဆိုတော့ကိုရှင်းရှင်းလင်းသိပြီးတော့တစ်ခါတည်းမှာခေါင်းဆောင်တွေကကိုခိုင်းလိုက်တဲ့အလုပ်ဟာကိုကိုကျွမ်းကျင်စေခြင်းလို့ဖြစ်တယ်ကိုကိုသင်ပေးနေတာလည်းဖြစ်တယ်ဒါဆိုရင်ဒီအလုပ်ကိုမလုပ်ဘူးဆိုရင်ကိုကကိုခေါင်းဆောင်သင်ပေးတဲ့သင်ခန်းစာကိုရမှာမဟုတ်ဘူးအဲ့တော့ရွေချက်ရှိရှိနဲ့ကိုခေါင်းဆောင်ကသင်ပေးတဲ့အရာတွေကိုလည်းနှိမ့်နှိမ့်ချာချာနဲ့ခံယူတတ်ပြီးတော့ဒါကတော့ငါလုံးဝမလုံးမဟုတ်ဘူးငါတို့သူများတွေကိုခိုင်းလိုက်မယ်ဒါတော့အရန်သိငယ်လုံးနေဆိုတဲ့ပုံစံမျိုးမစင်စားဘဲနဲ့နော်ကိုကောင်းဆောင်ကငါကိုကိုခန့်လိုက်တဲ့အရာတခုတောင်းခွဲဝေပေးလိုက်တဲ့အရာတခုကိုအမှုကိုပြည့်စည်စေရမယ်ဒီ excellence spirit နဲ့လုပ်တတ်ဖို့အရန်ရည်ကြီးတယ်ဒါမှပဲကိုကလုံရင်းကနေပြီးတော့သင်ခန်းစာတွေရသွားတယ်အဲ့တော့ကောင်းမွန်တဲ့နောက်လိုက်တယောက်မဖြစ်ဘဲနဲ့ကောင်းမွန်တဲ့ခေါင်းဆောင်တယောက်လည်းဖြစ်လာနိုင်မှာမဟုတ်ဘူးနော်ဒီနေ့ကျကျွန်တော်တို့ကအနည်းနဲ့မြန်ထိတ်ဆုံးကိုရောက်လာကြမှာကြီးပဲနောက်ထပ်ဂျမ်းပိုက်တစ်ပိုက်ကိုလည်းကျွန်တော်တို့ဖတ်ရအောင်။မာကုအခန်းကြီး10အငယ်42ကနေ45မှာဖြစ်တယ်။ယေရှုသည်ထိုသူတို့ကိုခေါ်တော်မူ၍သင်တို့သည်သည့်အတိုင်းလောကီမင်းတို့သည်အစိုးတရားပြုတ်တတ်ကြ၏။အကဲအမှုတို့သည်အာဏာထားတတ်ကြ၏။သင်တို့မူကားထိုသူမပြုတ်ကြနှင့်။သင်တို့တွင်အကဲအမှုပြုတ်လို့သောသူသည်သင်တို့အစေခံဖြစ်ရမည်။သင်တို့တွင်အထွတ်မြတ်လှုပ်ချင်သောသူသည်လည်းအလုံးစုံတို့၏စေခံရာကျွံဖြစ်ရမည်။အကြောင်းမူကားလူသားသည်သူတစ်ပါးကိုစေစားခြင်းကမလား။သူတစ်ပါးအစေကိုခံခြင်းက၎င်းမိမိအသက်ကိုစွန့်၍လူများကိုရွေးခြင်းက၎င်းကြွလာတည်းဟုမိန့်တော်မူ၏ဒီခါဒီမှာကျွန်တော်တို့ခေါင်းဆောင်တွေအတွက်ပေါ့နော်အထူးသဖြင့်ယုံကြည်သူတွေအတွက်အပြင်လောကမှာသင်ပေးတဲ့ leadership သင်ခန်းစာတွေနဲ့နှုတ်ကပတ်ကျမ်းစာကသင်ပေးတဲ့ spiritual leadership ဆိုတဲ့ဒီဝိညာဉ်ရေးခေါင်းဆောင်မှုဆိုတဲ့အရာတွေကကွာဟမှုရှိတတ်တယ်ဝိညာဉ်ရေးခေါင်းဆောင်မှုမှာအရေးကြီးဆုံးအချက်ကတော့နှိမ့်ချမှုဖြစ်တယ်ဘုရားသခင်ကနှိမ့်ချတော်သူကိုပဲငါချီးမြှောက်မယ်လို့ပြောတယ်နောက်တစ်ခုကဘုရားသခင်ကသင်ငယ်တဲ့အမှုနဲ့သူကစုံစမ်းစစ်ဆေးတယ်သင်ငယ်တဲ့အမှုမှာသစ္စာရှိသောသူကိုကြီးသောမှုများသောမှုကိုအနှင်းနဲ့အလေးချင်းဟာဖျားရှင်လုပ်တဲ့အလေးချင်းဖြစ်တယ်။ဒါကြောင့်မို့ဖျားရှင်ကဘယ်မှာဆစ်စေတယ်ကျွန်တော်တို့ကိုအလယ်မှာထားလိုက်တယ်။ဂျားညက်စေတယ်ဖိအားတွေဂျားထဲမှာထားလိုက်တယ်။အဲ့ဒီချိန်မှာကျွန်တော်တုံ့ပြန်တဲ့ပုံစံမှန်သွားတယ်ဆိုရင်ငယ်သောမှုမှာသစ္စာရှိရတဲ့ကြောင့်မို့ဖျားသခင်ကတာ၍ကြီးသောမှုတွေကိုအနှင်းတတ်ပါတယ်။ဒါကြောင့်သင်လုပ်ရမယ့်လုပ်ကသူတစ်ပါးကိုစေစားဖို့မဟုတ်ဘူးနှိမ့်ချဖို့ဖြစ်တယ်။ချီးမြှောက်တဲ့လုပ်ကဘုရားလုပ်ဖြစ်တယ်။ခေါင်းဆောင်လုပ်ချင်တဲ့လူဘယ်သူရှိလဲ။အရင်ဆုံးအစေခံခိုင်းမှာ။အဲ့ယေရှုကိုယ်တိုင်ကမလုပ်ရသူရဲ့တပည့်တော်တွေကိုခြေဆေးပေးတယ်။တော့ခြေဆေးတဲ့အရာနှုတ်ကပတ်ကျမ်းစာထဲမှာနှိမ့်ချခြင်းနဲ့ပတ်သက်ပြီးတော့အကောင်းဆုံးဥပမာတစ်ခုဖြစ်တယ်။ဒါဆိုရင်ခြေဆေးရတဲ့ရည်ရွယ်ချက်ကပါလေ။တပည့်တော်တွေတစ်ခါတည်းမှာအမှားပြုတ်တတ်တယ်။လမ်းမကိုလျှောက်တတ်တယ်။ဒါပေမဲ့လည်းယေရှုခရစ်တော်ကအမှားကိုပြုမိတော်သူတွေလမ်းမကိုလျှောက်တတ်တော်သူတွေကိုအခွင့်အရေးအကြိမ်ကြိမ်ပေးပြီးတော့ပြန်လည်ပြီးတော့မေတ္တာနဲ့ဆွဲခေါ်တတ်တယ်။အဲ့တော့ကျွန်တော်တို့ဆွဲခေါ်တဲ့နေရာမှာမေတ္တာနဲ့ဆွဲခေါ်ခြင်းဟာကောင်းဆောင်တွေအတွက်ခံစားရအခက်ဆုံးဖြစ်တယ်။နော်မေတ္တာဆိုတဲ့သဘောတရားစိတ်ရှည်ခြင်းပါတယ်။နှူးညံ့သိမ်မွေ့ခြင်းပါတယ်။ကိုယ့်ရဲ့ဒေါသမျက်ကိုထိန်းချုပ်ခြင်းပါတယ်။မှားမှန်သိသိရင်းနဲ့ကိုခံရမှန်သိသိရင်းနဲ့လက်ခံနေတာလည်းပါတယ်။အဲ့ဒါကိုမေတ္တာနဲ့ဆွဲခေါ်တယ်လို့ခေါ်တယ်နော်။ကျမ်းစာကြီးဖတ်လိုက်ရင်တော့ရမ်းလွယ်တယ်။မေတ္တာကြိုးနဲ့ဆွဲတယ်။အဲ့မေတ္တာကြိုးကယေရှုခရစ်တော်မေတ္တာကြိုးနဲ့ဆွဲလွန်လို့တခါတယ်လက်ဝါးကိုင်းပေါ်မှာအသိခံသွားတာဖြစ်တယ်။အဲ့မေတ္တာကြိုးနဲ့ဆွဲတာ။အဲ့တော့ကျွန်တော်တို့ခေါင်းဆောင်တွေကဒီဝိညာဉ်ရေးကခေါင်းဆောင်မှုထဲမှာမေတ္တာကြိုးနဲ့ဆွဲတတ်ဖို့အရန်ရည်ကြီးတယ်အဲ့ဒါပါလေကိုကစေနာမေတ္တာနဲ့ပြုစုပေးတဲ့အခါမှာနော်စေနာမေတ္တာကိုတန်ဖိုးမထားမှန်တိတိကြီးနဲ့ဆွဲခေါ်တာပဲအဲ့ဒါကိုခြေဆေးရလို့ခေါ်တာဖြစ်တယ်ခြေဆေးတာသူတို့တွေမှားယွင်းတဲ့လမ်းတွေကိုလျှောက်သွားလိမ့်မယ်လောကထဲမှာသူတို့သွားတဲ့အခါမှာသူတို့ရဲ့ခြေထောက်တွေဟာဖုန်နေနဲ့ပေလာလိမ့်မယ်တန်ရှင်းသောသူတွေမဟုတ်တော့ဘူးကျွန်တော်ကြိုင်နေတဲ့ပုံစံနဲ့သူတို့လှုပ်ချင်မှလှုပ်လိမ့်မယ်အဲ့ဒီလူတွေဟာကိုအောက်ကခေါင်းဆောင်တွေဖြစ်နေတတ်တယ်ဒါပေမဲ့ဘာလို့ရလဲထိတ်ဆုံးမှရှိတဲ့ခေါင်းဆောင်တွေကစိတ်ရှည်ရတာပဲ။အော်အလယ်မှာရှိတဲ့ခေါင်းဆောင်တွေသင်တို့စိတ်ရှည်ပါသင်တို့နောက်မှလိုက်တဲ့လူတွေကို။ဘာကြောင့်လဲ။သင်နှိမ့်ချခြင်းမရှိဘဲနဲ့သင်ဟာချီးမြှောက်ခြင်းခံစားမှာမဟုတ်ဘူး။သင်အကြီးကဲတကယ်လှုပ်ချင်နေဆိုရင်အစေကိုအရင်ဆုံးခံပါလို့ကျွန်တော်အားပေးခြင်းနဲ့။အဲ့တော့ဝိညာဉ်ရေးရခေါင်းဆောင်မှုမှာအရေးကြီးဆုံးဖောင်ဒေးရှင်းကဘာလဲဆိုရင်နှိမ့်ချတတ်ခြင်းဖြစ်တယ်။သင်နှိမ့်ချလေလေသင်ဟာခေါင်းဆောင်ဖြစ်လာလေလေပဲ။သင်နှိမ့်ချလေလေသင်ရဲ့အဖွဲ့အစည်းရအောင်မြင်မှုကိုရလာလေးတွေပဲဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဒီသင်ခန်းစာကနေပြီးတော့ဘာတွေကိုသင်ယူရလဲအဲသင်ယူရတဲ့အရာတွေကိုသင်ရဲ့တက်တာထဲမှာအသုံးချပါသူဖြင့်ဘုရားသခင်ကကျွန်တော်တို့ကိုနှိုးဆော်သလိုပဲကျွန်တော်တို့ကိုကြားထဲမှာထားတဲ့အချိန်မှာသင်ချတဲ့သဘောနဲ့သင်ယူပါเนาะယောမခန်းကြီး၈ထဲမှာလည်းဖော်ပြထားသလိုပဲအ
ရခတ်သေးဟာကျွန်တော်တို့အကျိုးအတွက်ဘုရားရှင်ကပြင်ဆင်ပြီးတော့ပြုစုပေးနေတာဖြစ်တယ်။ဒါကြောင့်မလို့အခုရင်ဆိုင်ကြော်ဖြတ်နေရတဲ့အရာတွေအားလုံးဟာတင့်ကိုရင်ကျက်စေဖို့ဖြစ်တယ်။တင့်ကိုတန်မာလာစေဖို့ဖြစ်တယ်။တင့်ကိုဘုရားရှင်ကသူနဲ့တူတဲ့ခေါင်းဆောင်ဖြစ်လာစေဖို့ဖြစ်တယ်။ယေရှုခရစ်တော်ဟာတကယ်တော့ကြားထဲမှာရှိတော်သူဖြစ်တယ်။သူ့ကိုဦးဆောင်နေသောအဖခင်ကြီးတော်နဲ့နော်သူ့အရန်ချဲ့ရတဲ့သူရွေးနှုံမဲ့လူသားတွေကြားထဲမှာသူအမတ်တရရတာဖြစ်တယ်။ဘုရားသခင်ကျွန်တော်တို့ကိုဘယ်လိုပုံစံနဲ့ခေါ်ထားလဲ။ယေဘရဟိတ်အနေနဲ့ခေါ်ထားတယ်။မင်းစည်းစိမ်ရှိသောယေဘရဟိတ်ဆိုတာကဘာကိုပြောနေတာလဲဖျားသခင်နဲ့ဒီလောကနဲ့ကြားထဲမှာကျွန်တော်တို့ကရက်ပြီးတော့ပေါင်ကူတရားတဖွဲ့အမှုဆောင်ပေးနေရတာဖြစ်ပါတယ်ဒါကြောင့်မို့ယေရှုခရစ်တော်ဟာဒီလောကတစ်ခုလုံးကိုကယ်နှုတ်ဖို့ရန်အတွက် middle management middle leadership လို့ခေါ်တဲ့တပည့်တော်12ပါးကိုရွေးပြီးတော့သူက3နှစ်လုံးနှစ်ခွဲလောက်ပေါ့နော်သူ invest လုပ်ခဲ့တဲ့လူမျိုးပဲကျွန်တော်တို့ဟာလေကျွန်တော်တို့နဲ့အတူလှုပ်ဆောင်တော်သူတွေကိုသူ့နေရာနဲ့သူလူတွေကိုမှန်ကန်စွာရွေးချယ်ခန့်အပ်ပြီးတော့ empowering investment ဆိုတဲ့မြေတောင်မြောက်ပြည့်တဲ့အရာပြုစုတဲ့အရာတွေကိုလှုပ်ဆောင်ရင်းကနေပြီးတော့အစီခံရင်းကနေပြီးတော့ခေါင်းဆောင်တွေကိုမွေးထုတ်မယ်ဆိုရင်သိကြတယ်။တင်းရအတင်းတော့တင်းရအမှုဆောင်လုပ်ငန်းတင်းရစီးပွားရေးလုပ်ငန်းတင်းရလုပ်ငန်းဟာအောင်မြင်မှုကိုမလွဲမသွေရောက်မယ်ဆိုတာကိုကျွန်တော်အာမခံရပါတယ်။ယေရှုခရစ်တော်ကကျွန်တော်တို့အရှိမရှိတဲ့ပုံသက်တွေဖြစ်ပါတယ်။ဒါကြောင့်မလို့ခရစ်တော်ကဲ့သို့ဦးဆောင်ပါလို့အားလုံးကိုအားပေးခြင်းပါတယ်။ရောက်တိုင်းပေါ်မှာဘုရားရှင်ကောင်းကြီးမင်္ဂလာတက်ရောက်ပါစေ။